ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာကျုံနာမည်ကထင်းကျော်ကျုံမင်းမကတော့ခင်စည်းတယ်အရွယ်တွေကတော့30ဆွန်းဆွန်းတွေပါကျို့တို့လင်များကတော့မှမချောင်လဲလို့ဆိုပြီးတော့လေယုံမရပါမြို့ကိုတက်ပြီးအလုပ်လုပ်ကြတာအစောပိုင်းကတော့ပြည်လေသားဗျာအမျိုးကိုရောက်ပြီးမကြဘူးကံကောင်းကျင်တော့လင်မင်းရနေအောင်စလုံးလက်ဖိဆိုင်ကြီးတစ်ဆိုင်ထဲမှာအလုပ်တူတူရတယ်လေမိမကထမင်းချက်ကျုပ်ကတော့ဇပွဲထုတ်ပေါ့အဲ့ဒီလိုနဲ့နှစ်နှစ်ဆိုတဲ့အချိန်ကာလတစ်ခုမှာလောက်တက်ကလေးကလည်းရင့်လာကျုပ်ကလည်းခိုင်းသမျှဖင်ပေါ့ပြီးလေလာလိုက်စားတက်လေတော့အီချာခွေးတို့ပလာတာတို့ကြောတဲ့အကျော်စရာတောင်ဖြစ်လာခဲ့ပြီလေအကျော်စရာဖြစ်ပြီးဆိုတော့အရင်ကထဲလာတာပို့ပြီးတိုးလာတယ်ပေါ့ဗျာအစဉ်ပြေးစားပြူလာတဲ့ကျုပ်တို့ဘဝကနေသာထိုင်သာရှိလာခဲ့ပါတယ်နောက်ထပ်နှစ်နှစ်တာကာလအတွင်းမှာစိုင်းအိတ်ဆိုင်စားလာတာတည်ရင်ရတဲ့ကျုပ်တို့လင်မယားမှာကလေးကလည်းမရှိဘူးဆိုတော့အနေချင်းတော့ပူရှံလာပါရဲ့အခုဆိုကျုံမင်းမရဲ့လေဘင်းမှာဆွေးကျိုးလေးခပါပါတကုန်းနဲ့လက်မှာလည်းသတိလက်ကောက်လေးတည်ရန်ဆင်လာနိုင်ခဲ့ပါတယ်အဲ့ဒါပြင်ငွေသားလေးကလည်းလက်ထဲမှာစုမိစောင်းမိလာခဲ့ပါတယ်အလောက်ကနေခဏတစ်ချို့နားရတဲ့အချိန်လေးမှာမြို့ဘော်ကတကူကြီးဖျားပထုရစီသွားပြီးတော့ပန်းစင်မီတောက်တော်ကြီးကတ်လို့တယ်။နဝကံမငွေလှူတယ်။ရွှေသင်္ကန်းကတ်လို့ရတဲ့ဖျားမှာရွှေသင်္ကန်းကတ်တယ်ပေါ့ဗျာ။မန္တလေးမြို့ကစာသင်တန်ကတော့ပေါ်မြရဖြစ်လို့ရက်ွက်တိုင်းတို့လိုမှဆုံလောင်းသင်းတွေပြန်ဆိုင်ရှိကြပါတယ်။အဲ့ဒီတော့ကျုပ်တို့လင်မယားကလည်းကျုပ်တို့ရလာတဲ့ချွေးနှင်းစာလေးတွေကိုဒီဘော်ကတည်းစူးစောင်းရုံသာမကဘူး။နံဘော်ကတော့ပါဒါနမျိုးစီချတဲ့အနေနဲ့ဆုံလောင်းသင်းတွေမှာသွားပြီးတော့လူရန်လေးရှိပါတယ်။ကိုယ်တိုင်ကိုကြလောင်းပြီးလူရတဲ့အခါတကယ်ပဲကြည်နူးဝန်တာဖြစ်ရတယ်။ကုသိုလ်ကောင်းမှကံကောင်းလို့ဆိုသကိုအဲ့ဒီလိုနဲ့ဘဝဟာနေပြော်ရုံပဲရှိသေးတယ်။ကျုပ်တို့လူသားသားအတွက်အင်မတန်ကြောက်ဖို့ကောင်းတဲ့ယောဂကဆိုးကြီးကရုပ်ရည်ရဲ့ဝင်လာပါလေရောဗျာ။တကဘာလုံးကိုရရဆက်ဆက်မှွေးနှောက်ဒုက္ခပေးတဲ့ COVID-19 ဆိုတာကြီးပေါ့။မကြပါဘူးဗျာ။အဲ့ဒီ COVID-19 ဆောက်မှုပြီဆိုကြတဲ့ကကျုပ်တို့လင်းများဖို့တော့ကံဆိုးခြင်းတွေဆက်လာတော့တာပဲ။ဘာဖြစ်လို့လဲဆိုတော့ကျုပ်တို့လက်ဖက်ဆိုင်တွေပွားစဲပဲရောင်းရတော့မယ်ဆိုတဲ့တည်တံတရအမိန့်ကထွက်လာတယ်လေ။ပွားစဲဆိုတာကဆိုင်တော့ဆိုင်သားတော့ဘယ်လာပြီးထားချပါမလဲ။နေစဉ်တင်းစဲကြည့်ပြီးရောင်းနေရတဲ့ကျုပ်တို့လက်ဖက်ဆိုင်ရဲ့ရောင်းအားကတရဆက်ထိုးကျသွားတယ်။အဲ့ဒီတော့ဆိုင်ရှင်တစ်ထိပ်ကလည်းအလုပ်သမားတွေရှော့ချပစ်လိုက်ပါတယ်။အဲ့ဒီမှာပထမဦးဆုံးပြဿနာကကျုံမင်းမခင်စီလာလာမရတော့ဘူးဗျာ။တဆိုင်လုံးကစပွဲတို့အလုပ်သမားတွေလည်းရောပြန်ကုန်ကြပြီလေ။ဓမင်းဟင်းကလည်းအရင်ကလိုဦးကြီးဦးငယ်အတွက်တွေနဲ့ချက်စရာမလိုတော့ဘူးကိုအဲ့ဒီတော့ဆိုင်ရှင်ကတော့ခင်စီကိုချွေးုံမဲ့ချွေးထားမယ်လာတာတော့မပေးနိုင်ဘူးလို့တစ်ချက်လို့အမိန့်ထုတ်လိုက်တယ်ဆန်နေချင်းတပတ်ဆိုရင်တော့ယောက်ျားနဲ့အတူနေပေါ့လေကျုပ်ကတော့အကျော်စရာဆိုတော့ဆက်ပြီးကြုံနေရတော့ကိုလာကလည်းရနေတော့မှာပဲဒါပေမဲ့လက်ဖေးဆိုင်ကအရင်လိုရောမကောင်းတော့ဘူးလေဆိုင်တော့ဆိုင်စားမလာတော့ဝင်ဝင်ကလည်းတချိန်တို့ထိုးချသွားတယ်အသေးပြီးမကြပါဘူးနှားလောင်နေတော့ကျုပ်လည်းအလုပ်ကနေအနာပေးခံရတယ်လေကျုပ်ရဲ့ဆန်ရှင်ဆရာသမားကငကိုကလေးကအောက်သက်ကြီးလာသူဆိုတော့အီဇာဝေးကိုသူ့ဘာသာသူပဲကျော်တော့မယ်။အရင်လိုဆိုင်ဖုန်းကရတော့မှမင်းတို့လင်မယားပြန်လာခဲ့ပါလို့ရိုးရိုးရှင်းရှင်းလေးပဲပြောပြီးတော့ကျုပ်တို့လင်မယားကိုအလုပ်ကဖြုတ်လိုက်တယ်။ဘာတတ်နိုင်မှာတော့ဗျာ။အလုံးမရှိတော့တဲ့နောက်မြို့မှာဆက်နေဖို့ကမဖြစ်တော့ဘူးလေ။အဲ့ဒီတော့လေလင်မယားနဲ့အထူးလေးကိုပိုက်ပြီးတော့ရွာကိုပြန်ခဲ့ရတော့တာပေါ့။ပြန်မေ့ရမှာဆန်ရှင်ဆရာသမားကိုကျုပ်တို့လင်မယားကထိုင်ပြီးကြတော့ဆရာသမားကလည်းမျက်ရည်တွေဝဲလို့ကျုပ်တို့လေဘယ်စိတ်ကောင်းမှာမလဲ။တုံးနေကြအတူနေလာခဲ့ရတာကိုခင်စီကတော့ရှိုက်ရှိုက်ပြီးတော့ငိုရှာတယ်။အဲကျုပ်ကတော့ကြာလာမယ့်မျက်ရည်ကိုမျက်နှာတွေပုတ်ခတ်ဖြစ်နေပြီးတော့မချစ်တင်ခဲ့ပါလေ။မနေ့၄နာရီထိုးမောင်းနဲ့မင်းမင်းကားဂိတ်ကြီးကိုလိုက်ပို့ပေးတဲ့ဆရာသမားကတိုင်ကားပေါ်တက်ခါနေကျုပ်တို့လင်မယားကိုစာရည်လေးတိတ်လက်ထဲကိုထည့်ပေးသွားတယ်။စာမပေးရင်မင်းတို့လက်မခံမှာစိုးလို့ပါတယ်။ကျုပ်ကတော့ဆရာကတော့မသိအောင်ပေးတာလို့ထင်မိတာပဲ။ကျို့တို့ကိုအလုပ်ကအနားပေးရတာလေဆရာကတော်ကြောင့်လို့ခင်စီကနေတစင်တိထားတာကိုဆရာကတော်ကကျို့တို့အလုပ်သမားတွေပေါ်စေတနာနဲ့လေအဲ့ဒီလိုနဲ့ကားထတော့ဆရာသမားပေးခဲ့တဲ့စာရည်လေးကိုဖောက်ကြည့်လိုက်တယ်လမ်းပေးမိတဲ့ကဖြာကြလာတဲ့အလင်းရောင်အောက်မှာတထောင်နံလေးတွေအရွယ်20နှစ်သိန်းပေါ်ဒီချိန်ခါမှာငွေနှစ်သိန်းကကျို့တို့လင်မယားတို့အရန်ကိုတန်ကြီးရှိတယ်ဗျကျေးဇူးတင်လို့ဆရာသမားရှိမယ့်အရာဘက်ကိုရည်မှန်းပြီးတော့လက်စဲပြမိုးပြီးတော့ကတော့လိုက်ပါတယ်ကျို့လိုပဲခင်စီကလည်းလိုက်ပြီးတော့ကြော့ရှာတယ်
အဲ့ဒီလိုနဲ့ပဲလင်းနေတာနေပါကုန်းခိုခဲ့ရတဲ့မန္တလေးရွှေမြို့တော်ကြီးဟာကျုပ်တို့စီလာတဲ့ဒိုင်းနာလိုင်းကားရဲ့နောက်မှာတည့်ရွရွနဲ့ကျန်နေခဲ့ပါလေ။ကားပေါ်မှာထိုင်စရာနေရာရထားတဲ့ကျုပ်တို့လင်မယားအတော်လေးကိုဟန်ကြတယ်ပြောရမယ်။နောက်မှာရောက်လာသူတွေကတော့ကားပေါ်မိုးတို့မတက်မဟုတ်လား။ကားကလိုင်းကားဆိုတာတည်းဈေးကားလို့ဆိုရမလားပဲ။ခုံနံပါတ်တွေဘာတွေနဲ့ကျုပ်တင်ရောက်နေလိုင်းကားလည်းမဟုတ်ဘူး။ဒိုင်းနာကားကိုဘေးမှာခုံနှင်းရှင်တစ်ခုထည့်ထားတာ။ဥရလူထိုင်မယ်။အဲဈေးဘက်ကကုန်တင်ကောင်းလို့ပဲဆိုကြပါစို့ဗျာ။ကုန်တွေတင်ထားတာများကားခေါင်ဘိုးဘကဝတ်ချန်တယ်လေအဖြစ်ဒါတင်ကားဆိုတော့လည်းမဟုတ်သေးဘူး။အောက်မှာလည်းကုန်တော့လူတော့နဲ့ပြည့်ညတ်လို့ဗျာ။လူတွေကငပိငချင်းတိတ်လို့ဒီထက်ရောက်လာပါတဲ့သူများစီးလာရင်တော့တေဘဟလိုတော့တွေးလိုက်မိသေးတယ်။အဲ့ဒီလိုနဲ့ကားဆတ်ထွက်တော့မောင်ကြီးဖြူဖြူပြအလင်းရောင်လည်းကောင်းကောင်းမရသေးဘူး။ကျုပ်တို့ထိုင်နေတဲ့နားမှာအသက်ခကြီးကြီးယောက်ျားကြီးတစ်ယောက်ကပိစာဖြူနဲ့ထုတ်ထားတဲ့အထုတ်ထုတ်ကိုမနိုင်မနှင်းကြိုင်ထားတာကိုမြင်မကောင်းတာနဲ့ဦးကြီးလာဗျာကျုပ်နေရာမှာလာထိုင်လိုက်ကျုပ်ကောင်းအောင်မြေမှာသွားပြီးတော့မတ်တက်ရပြီးစီးကြည့်မယ်ဦးကြီးကလည်းကျုပ်ဖက်ပေးမဲ့နေရာကိုကြည့်တော့ကျုံဝင်းမှခင်စီကိုတွေ့သွားတယ်လေဘဲမှာတရားရှိလုံးပါတဲ့စေပတိကြီးနဲ့ဦးလေးကြီးကခင်စီနဲ့အသားချင်းကပ်ပြီးထိုင်ရမှာကိုအားနာနေရပုံပဲအဲဒါကြောင့်မထိုင်တော့ပါဘူးတူမောင်ရဲ့လို့ညင်းလာတယ်ကျုပ်တို့နေဘက်ကလူသူတော်များဟာအဲ့ဒီလိုမာတုကောင်းမှများနဲ့ဖူးဖူးကကမနေကြဘူးဒီဦးကြီးကိုကြည့်ရတာလေအဲ့ဒီလိုလူသူတော်နဲ့တူပါရဲ့ဗျာဒါဖြင့်လေဦးလေးကြီးရဲ့လက်ထဲကအထုပ်ကိုကျို့တို့ကိုပေးထားပါလားစင်းကလေးတော့ပြန်ယူဖို့ဗျာဖြင့်တစ်ပတ်ကိုခေါင်းမှာအကြနာပေါင်းခန်းတော့နဲ့ဗမာတိုက်ပေါ်တစ်ထည်ကိုဝတ်ထားတဲ့ဦးလေးကြီးကကျို့တို့လင်မြောင်ညောင်ကိုအသေးချာကြည့်တယ်ပြီးတော့ကျေးဇူးတင်တဲ့ဟန်နဲ့ပြုံးပြပြီးကျေးဇူးပါမောင်ရဒါဖြင့်ဒီထုပ်ကိုမောင်တို့စီကိုအပ်ပါလေအသေးချာလေးကြည့်ဆိုင်ပေးပါကွယ်တဘာရဲ့ခက်ခဲကိုကုညီတတ်တဲ့သူများဟာဘဲတော့မှမစင်ရဲဘူး။တာတို့တာတို့တာတို့ပါကွယ်။အဲ့ဒီလိုနဲ့ပဲဦးကြီးရဲ့လက်ထက်ကအထုပ်ကကျုပ်ရဲ့ပေါမကိုရောက်လာတယ်။တိတ်တော့မလေးပါဘူး။ထိုးထိုးထောင်ထောင်နဲ့ဆိုတော့ရုပ်ထုတစ်ခုဖြစ်မယ်လို့ခံမှန်းလို့ရပါလေ။တခုထူးခြားတာကရုပ်ထုကိုလက်ထက်ကိုစပြီးကန်လိုက်ရကြတဲ့ကကျုပ်တို့လင်မြန်းမြောက်ဟာအလွန်တရာကိုမွေးကြိမ်လန်းဆန်းတဲ့ပန်းမွေးနှံတာတစ်မျိုးကိုထင်းထင်းရှားရှားကြီးကိုရှူဆိုင်မိလိုက်ကြတာပဲ။အဲ့ဒီမှာကင်းစီရဲ့နှုတ်ကနေလှုပ်ကနေနေအိုးဘာနဲ့လဲအနံလေးကမွေးလိုက်တာတော့ကျုပ်လည်းခင်းစီရဲ့စကားကိုထောက်ခံလိုက်မိပါတယ်အေးဟာဟုတ်ပါရဲ့မွေးလိုက်တာကျုပ်စိတ်ထင်တော့နန္ဒာရေမွေးတစ်ခုခုလို့အောက်မမိတာပဲရုပ်တုကများပပန်းပူစော်ထားတာဖြစ်လိမ့်မယ်ပေါ့ကျုပ်တို့လင်မယားနေအောင်သတိမထားမိတာကကျုပ်တို့လင်မယားရဲ့ဖြစ်ပြနေပုံကိုဦးကြီးကချိန်ပြီးတော့နှိမ့်ချစွာပြောနေတာကိုပဲနောက်တော့ဘလို့ဖြစ်တယ်မသိပါဘူးဗျာကျုပ်ရောခင်းစီပါမြေတောင်တွေကလေးပြီးတော့မေးစင်းလာကြတယ်။မနက်ကအစောကြီးထားပြီးကားကြီးမှနေရာဥကရတာဆိုတော့အေးရကပြတ်ထားတယ်လေ။အဲဒါကြောင့်အခုကားကအိပ်ပဲအိပ်ပဲနဲ့ပခက်လွဲသလိုမောင်းနေတော့ကျုပ်တို့လေးများလည်းကားပေါ်မှာတယောက်ကိုတယောက်မှီတွေ့ရင်းနဲ့အိပ်ပျော်သွားကြပါတော့တယ်ဗျာ။နေလေဆန်းလိုက်ခွဲတီကုံလမ်းခွဲကိုရောက်တော့ကားကခဏတစ်ချုပ်နားတယ်။အဲ့ဒီရောက်မှပဲကျုပ်တို့လည်းနိုးတော့တာ။ကားပေါ်ကလူတွေအောက်ကိုအကုန်ဆင်းကုန်ကြပြီ။ကားကထမင်းဟင်းမျိုးစုံလပိကော်ပြီးအေးမျိုးစုံရတဲ့ဆိုင်ရှင်မှနားလာဆိုတော့ကားပေါ်ကခီးတဲ့တချို့ကလည်းဆိုင်ထဲကိုဝင်အပေါ်ပါသွားကြတချို့ကလည်းစားကြတောက်ကြပေါ့ကိုထင်းကျော်ဦးကြီးကိုလည်းမတွေ့တော့ပါလားတော့ဟေးအေးဟုတ်တယ်ဟာကားပေါ်ကစဉ်းစားသမျှလူတွေကငါလိုက်ပြီးကြည့်နေတာအဲ့ဒီဦးလေးကြီးကမမြင်မိဘူးဟာအဲ့ဒါနဲ့ဆိုင်ထဲကိုကြုံရောကြုံဝင်းမှာပါမျက်စိလင်းလင်းထားပြီးတော့ရှာကြည့်ပေးမယ်လေမနက်ကဖြစ်နေတဲ့ကောင်းမောင်းတဲ့လူသူတော်ကြီးကိုမတွေ့ရတော့ဘူးဗျာသူရဲ့ပေါင်ပေါ်မှာကအဲ့ဒီဦးကြီးအဲ့သွားတဲ့အထုပ်ကြီးအပေါ်ပါသွားခြင်းလို့ခေါပေါ်ကဆင်းနေတာတော့အဲ့ဒီအထုပ်ကြီးနဲ့ကိုယ့်ရုပ်ကာယဖြစ်နေကြတာပေါ့အဲ့ဒါနဲ့အထုပ်ကိုတလဲစီထိမ့်သိမ်းကြမယ်ဆိုပြီးချုပ်ကအရင်ဆင်းလာခဲ့တယ်စားတော်ဆိုင်တစ်ခုလုံးမှာချုပ်တို့ကားပေါ်ကလူတွေနဲ့အပြစ်ပဲအဲ့ဒါပေမဲ့အထုပ်အဲ့သွားတဲ့ပိုင်ရှင်ဦးလေးကြီးကိုတော့မတွေ့ရဘူးဗျနောက်ပြီးမှအပေါ်ပါသွားရင်လည်းဆပြာကောင်လေးနဲ့ဆုံတော့ချုပ်ကအလော်ဒကြီးမေးလိုက်တယ်ဟာညီလေးညီလေးအကူရောကားပေါ်ပါလာတဲ့တိုက်ပုံအင်ဂျင်နဲ့စေပတိကြီးကိုလည်းပင်ဆွဲထားတဲ့လူသူတော်ကြီးကိုမမြင်မိပါလားကွာ။လမ်းကူးလမ်းမများဆင်းသွားသေးလား။အဲ့ဒီမှာဆပြာကောင်လေးကလည်းဦးကြောင်ကြောင်မြင်တဲ့ဘေးနဲ့စဉ်းစားဟန်ပြုပြီးတော့ဘယ်လူသူတော်ကြီးလဲကိုရ။ကားစားထွက်ကလေးကအခုပြောသလိုလူမျိုးကိုကျွန်တော်သတိမထားမိပါဘူး။ပြီးတော့လမ်းကူးလမ်းမဆင်းတဲ့ခီးတယ်လည်းမရှိဘူးနော်ကို။ဒီတကားဦးကြောင်ကြောင်ဖြစ်သွားရတာကကျုပ်ပဲဗျာ။ဆပြာလေးပြောသလိုဆိုရင်ကားကခေကဆတ်ထွက်ကလေးကလူသူတော်ကြီးပေါမလာဘူးဆိုတဲ့သဘောဖြစ်နေတယ်လေ
ဒါဆိုရင်ကားပေါ်မှာအဲ့ဒီလူသူတော်ကြီးကိုမြင်ရသူဘယ်နှယောက်ရှိမလဲစဉ်းစားကြပါဦး။အဲ့ဒီလိုနဲ့ကားပြန်ထွက်တဲ့အခါအနီးဘက်ကလူတွေကိုကျုပ်တို့လီများထပ်ပြီးစုံစမ်းကြည့်ပြန်တယ်။ဒူးမလာပါဘူးဗျာ။နီးနားကလူတွေကလည်းကျုပ်တို့လီများမြင်တွေ့ခဲ့ရတဲ့လူသူတော်ဦးကြီးဆိုတာကိုဘယ်သူကမှမမြင်တွေ့ခဲ့ကြဘူးတဲ့။အားလုံးကကျုပ်တို့လီများကိုအထူးဆန်းလိုပဲကြည့်နေကြတယ်လေ။နောက်ဆုံးရွာကိုရောက်တဲ့အခါကျုပ်တို့လင်မယားလေးလူသူတော်ကြီးပြည့်ရထားခဲ့တဲ့အဲ့ဒီအထုပ်ကြီးကိုပိုက်လျက်နဲ့ကားဝကနဲ့ဆင်းခဲ့ရတယ်။အမေအိမ်ကိုရောက်တဲ့အခါလူသူတော်ကြီးအနံ့သွားတဲ့အထုပ်ကိုဖြည်းကြည့်ကြတာပေါ့ဗျာ။အထုပ်ထဲမှာတော့တင်သားနဲ့ထုစင်ထားတဲ့နှစ်ရုပ်တုတစ်ခုကိုတွေ့ရတယ်။အတော်ကိုရှိကြတဲ့လက်ရမောတစ်ခုပဲဗျာ။အချွန်တက်တွေနှစ်ဝန်တစားတွေနဲ့ပြည့်စုံကုန်လုံးသောထုစင်ထားတာကိုလည်းတွေ့ရတယ်။နှစ်ရုပ်တုရဲ့လက်နက်ဖက်မှာကတော့ကတော်ချိုးတရံကန်ဆောင်ထားတဲ့ခရုသင်းတစ်ခုပါတယ်။အဓိကထူးခြားတာကတော့နှက်ရုပ်ရဲ့မျက်နှာပဲ။တေချာကြည့်လေနှက်ရုပ်ရဲ့မျက်နှာကကားပေါ်မှာတွေ့ခဲ့ရတဲ့လူသူတော်ဦးကြီးရဲ့မျက်နှာနဲ့တတိယတည်းတူနေတယ်။အဲဒီမှာကျုပ်တို့လင်မယားနှစ်ယောက်လေတယောက်မျက်နှာတယောက်ကြည့်ပြီးအံ့ဩနေမိကြတာပေါ့။နောက်တော့လင်မယားနှစ်ယောက်သာအဲဒီနှက်ရုပ်ထုကိုဘယ်မှာထားရမလဲဆိုတဲ့နေရာပြဿနာကိုအရင်ဆုံးဖြေရှင်းရတော့တယ်။ဒီကနေ့ညတော့ကျုပ်တို့လင်မယားညအိတ်တဲ့အိယာကောင်းရင်မှာတီယိုတီထားဖို့ပဲဆုံးဖြတ်လိုက်ပါတယ်။ပရင်ဘောက်ကနေမြင်နေရတဲ့အမိတ်ချောင်းဝိုင်းတွေကကိုကိုပင်ကြီးကိုကျုပ်မျက်စိရောက်သွားတယ်။နောက်တနေ့မနေ့ကျရင်တော့အဲ့ဒီအပင်ကြီးမှာပဲနှက်ရုပ်ထုထားဖို့နှက်ကုန်းခူရဲ့နှက်ကုန်းလေးတစ်ခုကိုလက်သမားဆရာခေါ်ပြီးတော့ဆောက်လို့ခိုင်းရမယ်လို့အကြံရသွားခဲ့ပါတယ်။အဲ့ဒီလိုနဲ့ညဘက်မိသားစုတွေစုံလင်ကြတဲ့အခါနှက်ရုပ်ကြောင့်ကိုမိထားလိုက်ကြတယ်။မိသားစုတွေဆိုတာကညီမအေးချိုတို့လင်မယားရဲ့အမေနဲ့ညီတော်မအငယ်ဆုံးကောင်ခင်ကျော်ရဲ့ပေါ့။အဲ့ဒီမှာအမေကစပြီးမေးတယ်။ခင်ကျော်နင်တို့လင်မယားရှေ့ဆက်ဘာလို့စားကြမလဲ။အရင်လိုနေညီအငယ်ကောင်းနဲ့တောင်းတပွဲပြန်လို့မလားအမေတို့နဲ့ဝိုင်းလို့ဝိုင်းစားပေါ့ကွယ်မြို့မှာအရင်လိုချင်းနေကောင်းတော့ပြန်ရင်ပြန်ပေါ့နေညီနဲ့တွဲမလို့ချင်ရင်လေနေညီမတို့လင်မယားနဲ့လေတဲ့ဆင်ပေါ့နေညီမအိတ်ချူတို့လည်းမနေ့ကသူတို့လေကိုလူငှားနဲ့ဆိုက်ရပြိုရရှာတာဒီနေ့နင်းတို့လင်မယားပြန်ရောက်လာပြီဆိုတော့ငားစရာမလိုတော့ဘူးပေါ့အိတ်ချူဆိုတာကကျုပ်ရဲ့နှမသူမယောက်ျားထွန်းဆန်ဆိုတာကလည်းကျုပ်နဲ့ငယ်ပေါင်းတငယ်ချင်းအဲသူတို့ကကိုယ်ပိုင်လျာရှိလေတော့စီဝါရီကချောင်းလေးတည်းပြောရမယ်။ရောက်ပါဖြစ်သူကသူ့လေမှာဒူဒူပေါင်ပန်လာပြီးလှုပ်ပါလို့ဟိုးရင်ကလေးကခေါ်နေတာကြာပြီဗျ။သူကလည်းလေသမားသားသမီးသာပြောတယ်။လေတဲ့ကိုမစင်ကျင်တော့တာ။အဲဒါပေမဲ့လေအမေစိတ်ချမ်းသာအောင်သူကခေါင်းကိုငိတ်ပြလိုက်ပါတယ်။ဘာလို့မှမရှိရင်လေလေတဲ့စင်းအောင်ပေါ့အမေရဲ့။အခုလောလောဆယ်တော့ရွာတဲ့အချင်းလေးကိုကြည့်ပါဦးမယ်လေ။တပတ်တန်ဒီဆက်ရက်တန်ဒီတော့နားအောင်မယ်အမေရ။အေးပါ။ငါကလည်းမင်းကိုအခုပဲလဲလဲဆင်းရမယ်လို့ပြောနေတာမဟုတ်ပါဘူးဟဲ့အလုံးမရှိဘူးတွေးပြီးအားငယ်နေမှာစိုးလို့ပါနေပါဦးအမေရဇီရီဟောင်းရင်တောင်မကအမေလက်ွက်တွေကရောင်းထားတာကျုပ်လာတော့ငါချိခဲ့တာဘာမှဆိုက်ပြုတ်မထားဘူးပဲကျုပ်မြင်လာတော့ထောက်ထားနေပြီနော်အဲ့ဒီမှာအမေကပြူးပြူးပြပြနေအောင်မလေးတော့ရောင်းနေတော့ဝဲဝဲသူမရှိပါလားအဲ့ဒီလေသုံးအိမ်ကခိုက်တယ်လို့နေမကြည့်နေတာကြာပေါ့မင်းကြီးအငယ်ကောင်ခင်ကျော်သာမေးကြည့်ပါတော့ခင်ကျော်ကလူပြိုအမေနဲ့တစည်းဝါလဲအကြီးနေအောင်အိမ်တော်ကြတော့အမေကရှိတဲ့လေတွေကိုအညီမြခွဲဝေပေးပြီးသားဇေဒီဟောင်းတောင်ဘက်ကလေအိကသုံးအိကလောက်ရှိလိမ့်မယ်အဲ့ဒီလေတွေကိုအမေကအငယ်ဆုံးသားခင်ကျော်ကိုပေးခဲ့ပါတယ်ကျုပ်တို့အကြီးနှစ်ယောက်ကလည်းသဘောတူခဲ့ကြတယ်အငယ်ဆုံးကောင်ခင်ကျော်ကအဲ့ဒီလေကအရန်ခိုက်တယ်အကိုရပထမနေ့ကကျုပ်နှွားလေးလေထဲလှမ်းလာတာရှေ့လက်ကျိုးတယ်နောက်ကောင်ကြငွေပေါလို့သေးပါလေရောလားဗျာပြီးတော့အဲ့ဒီလေတွေပဲကွက်ပြီးတော့ဖြတ်ဖို့မနိုင်အောင်ကြတယ်ဈေးလေဖြန်းပါရဲ့နဲ့နှစ်နှစ်သက်တိုက်ခွက်ခွက်လန်အောင်ရှုံးမှာတော့ကျုပ်လည်းအဲ့ဒီလေကိုမဆိုင်ရတော့ဘူးလေအဲ့ဒါကြောင့်ပြီးခဲ့တဲ့နှစ်ကလေးကဈေးရီဟောင်းလေတွေကိုလှည့်ကိုမကြည့်တော့တာဒီလိုသာဆိုဈေးရီဟောင်းနှစ်ကလေတွေကသူတို့တွေကခေါင်းခဲစရာဖြစ်နေတယ်အငယ်ကောင်ခင်ကျော်ကသူ့ကိုကြည့်နေတာတမျိုးပဲလို့တွေးမိတယ်သူ့ကိုလူမသိသေးလို့လှုပ်ပတ်တဲ့စကားကိုပြောဖို့ရှိနေပုံပဲအဲ့တော့ကြောင်စကားဝိုင်းခွဲတော့ခြံထဲကကိုပြပေါ်မှာညီကိုနှစ်ယောက်သားစကားဆက်ပြောပြကြပြန်တယ်။ခုနကလူတွေများနေလို့ကျွန်တော်မပြောတာအကိုရ။ဇေဒီဟောင်းတောင်ဘက်ကလက်ခွက်တွေကစိုက်မဲ့ပြုံးမဲ့သူတွေကိုတကယ်ခိုက်တာ။ပြီးတော့အငယ်ကောင်ကစကားကိုဆက်မပြောသေးဘဲဟိုဟိုတီတီရှောက်ကြည့်နေသေးတယ်။အဲ့ဒီမှာကျုပ်ကလည်းစိတ်မရှိသလိုနဲ့ဘာလဲဆက်ပြောလေ။အဲ့ဒီလိုပြောတော့မှတောင်ပြားဆုံးကလက်ကွက်ကတရေအရန်ချောက်တယ်အကိုရအဲ့ဒီလဲမှာတရေတိုက်ရှိတယ်လို့လူတွေကပြောနေကြတယ်ဟေးဘာတိုက်တရေတိုက်တယ်အကိုရ
အဲ့ဒီလေမှာမကောင်းဆိုးရွားတွေကြက်ဆောင်နေကြတာများအများကြီးလို့ပြောကြတယ်ဗျာဟာနေပါဦးဟာမင်းကရောအဲ့ဒီလေမှာမကောင်းဆိုးရွားကိုမြင်ဘူးလို့လားအဲ့ဒီမှာခင်ကျော်ကအကိုဖြစ်သူရဲ့မိကုံကိုကြားရတဲ့အခါဒရေကိုဂလူကနဲ့ညှို့ချလိုက်ရင်းနဲ့ဘာပြောကောင်းမလဲကိုရမြင်ဘူးပြီလားဗျာမြင်ပြီးတဲ့နောက်တပတ်လောက်ကိုအိပ်ရတယ်လဲတော့တာပဲကြောက်ပြားဖျားတယ်ဆိုပါတော့ဗျာအဲ့ဒီမှာခင်ကျော်ကသူ့တည်းချောက်ခံခဲ့ရပုံကိုကျုပ်ကိုလုံးစီပါစေအကုန်ကိုပြန်ပြောပြရှာပါတယ်အဲ့ဒီမှာသူတည်းချောက်ခံခဲ့ရပုံကတော့တနေ့ကလေယာလို့တွေကိုလောက်ကန်နေရမှာနေလုံးပဲနောက်ဘက်တောင်စံများစီသူဝင်းလူလူရှိနေပြီကိုမောင်စားဖြိုးလီမှာခင်ကျော်တယောက်သတိထားမိသွားရပါတယ်အမေတယောက်ပင်ဘေးချင်းကပြန်သွားတာကိုသတိမပြုမိခဲ့လိုက်ပါလေခွင်းထဲမှာတော့သူတယောက်ထဲသာခြံရက်ခဲ့ပါတယ်အင်းလေညနေသာချက်ရပြေးရအောင်မှာဆိုတော့ပြန်နေမိနေပါအမေကလည်းသားမင်းတို့ထင်များဘေကျင်ချက်ချရနေတာကိုပြန်သွားနေတယ်။ခင်ကျော်တယောက်တိတ်တိတ်ကြရှိရာတွေကိုတိတ်နေပါလေ။အချင်းကနေဝင်စည်းစာမကမကြခင်မှာမှောင်လို့ပြီဖြစ်ပါလေ။ပစ္စည်းတွေအကုန်သိမ်းစီးပြီကမှကတင်ရုပ်ပေးနေပူစာမှာသူနေကင်းကရထားတဲ့လက်ကျော်ကြီး၃ခုကိုရင်ခွဲပြီးတော့နေလန်းထားခဲ့တာသတိရတော့တယ်။မင်းသားကြသားမစားတဲ့အမေကတော့ယူသွားလိမ့်မှာမဟုတ်ဘူး။သူပြန်မှယူလာမယ်ဆိုတာကိုသိလို့ခြံထားပေးသွားပေးလိမ့်မယ်။ခင်ကျော်ကလည်းအိမ်ကိုရောက်မှလဲချက်ကိုနေတော့တုံးတက်ပြီးတော့ငရိုသီးလေးနဲ့ကိုရံခက်ဆက်ဆက်ကြော်ပြီးကစွန့်ရဲ့ချင်းရင်တောက်လေးနဲ့ညနေသာအားပါတရလွေးမယ်လို့စဉ်းစားထားပါလေတွေ့ရင်လည်းဘိုက်ထဲကပင်စားသလိုလိုဖြစ်လာခဲ့ရပါတယ်သူလဲချက်တွေကိုအရင်ဆုပ်ပြီးတစိုးထိုးနေလန်းထားခဲ့တဲ့လက်ကသေးရုံးမှာတောင်ဖြားဆုံကလဲခွက်ဖြစ်တယ်အဲဒါကြောင့်တောင်ဖြားစီကိုခက်တော့တော့ထွက်လာခဲ့ပါတယ်အဲဒီတော့နဲ့သူလက်ကသေးရုံးကိုမရောက်ခင်ဝါနပြန်လောက်အကွာအဝေးမှာထိတ်ကနေမြင်လိုက်ရတဲ့မြင်ကွင်းကြောင့်ရက်တန့်သွားခဲ့ပါတယ်မြင်လိုက်ရတဲ့မြင်ကွင်းကသူ့နေခင်းတုန်းကလမ်းထားတဲ့လက်ကျွတ်တစုပ်အနီးမှာမဲမဲစုပ်ပွားကြီးသုံးလေးကောင်ခန့်ကကုန်းကုန်းကွက်ကွက်နဲ့သူ့ကိုကြောပြီးတဲ့အနေထားနဲ့ဆူယုံနေကြခြင်းဖြစ်ပါလေ။တော့ဝက်မဲမဲကြီးတွေရှုံ့နှုံတိုးနေတဲ့အတိုင်းပဲ။ဒါပေမဲ့သူ့ရဲ့ကိုဘော်ကမသတိစပွဲအမွေးမြင်ရှိကြီးတွေကတော့ဝက်မဟုတ်မှန်းသိသာထင်ရှားနေစေပါလေ။မြတ်စွာဘုရား။ဘာကြီးတွေလဲဟာ။ခင်ကျော်တယောက်ပါးစပ်ကနေလှုပ်ကနေအတန်ထွက်ကဘုရားတားလိုက်ပြီးပါလေ။သူရဲ့အတန်ကြောင့်လားမသိအဲ့ဒီကုန်းကွက်ကဆူယုံနေတဲ့မဲမဲဆိုးပွားကြီးတွေကခင်ကျော်ဘက်ကိုကောင်းထောင်ထားကကြည်လာကြပါလေ။ကြောင်မဖွေရအစင်းတန်ကြီးများနဲ့မကောင်းဆိုးပွားများပဲ။မျက်လုံးပြူးကြီးများအစွဲဖွေးဖွေးများကမြင်ရသူကိုအသေးဥတွေပြုတ်ခမန်းလေးလေးထိတ်လန့်ကြောက်ရွံ့စေပါလေ။အဲ့ဒီအကောင်ကြီးတွေရဲ့ပါးစပ်ထဲမှာရောလက်ထဲမှာပါနေကင်းတုံးကရင်ခွဲပြီးတော့နေလန်းထားတဲ့လက်ကျက်ကြီးတွေရဲ့အသားစားတွေကတန်လန့်တန်လန့်ရှိလို့နေကြပါလေ။မကောင်းဆိုးပွားတရေတွေကသားသမီးတွေကိုမင်းချက်စွာစားတောင်းနေကြခြင်းဖြစ်ပါလေ။အဲဒီမကောင်းဆိုးဝါးတွေကလည်းအကြည့်မှာတော့ခင်ကျော်ကိုမြင်တွေ့သွားကြလိမ့်မယ်။အဲဒါနဲ့သူတို့အားလုံးကမတ်တက်ထားရလိုက်ကြပါလေ။ခင်ကျော်ကတော့ဘာတမ်းမှထွက်မလာရအောင်ဆွတ်အားသွားခဲ့လိမ့်မယ်။ဘာဖြစ်လို့လဲဆိုတော့မတ်တက်ထားရလာတဲ့မကောင်းဆိုးဝါးကြီးတွေကသူ့ရဲ့မျက်စိရှိမှာပဲတဖြည်းဖြည်းဝါးတမြန်လောက်ရှည်လျားမြင်မလာတဲ့အရက်ကြီးတွေကိုဖန်ဆင်းပြီးတော့ခြောက်လန့်လာကြောင်ဖြစ်ပါလေ။ခင်ကျော်ကလည်းဘာသားနဲ့ထူထားလို့လဲကြောင်ရုံစွန်နဲ့ဖြေးလိပြီစီးထားတဲ့ဖနက်ပင်ဘယ်နေရာမှာထွချချန်ခဲ့တာကိုသတိမထားမိတော့ပါချီသည်များအာရင်ကိုတုံးလို့ရွာလေးကိုအရောက်ချီကုန်တုံးကပြေးခဲ့ပါတော့ရယ်အမေအိမ်ကိုရောက်တဲ့အခါခင်ကျော်ခင်များမောပန်းကြောင်ရုံလုံးလို့အင်းရှိကပြင်းမှာပဲဘိုင်းငယ်နဲ့ပြစ်လဲပါတော့ရယ်အမေကတော့အင်းကြီးတွေကိုဟစ်အော်အကူကြီးတောင်းရတာပေါ့သူ့သားလေးကဘာဖြစ်လာလဲမှမသိတာလေအဲ့ဒီလိုနဲ့နောက်တော့နားလေတဲ့သူကတိုင်းရင်ဆစ်စရာကြီးဥဆန်မြင့်ကိုပင့်ပေးကြပါတယ်အဲ့ဒီလိုနဲ့ပဲညီကိုနှစ်ယောက်သားပြောစရာကောင်းတာနဲ့အတီးတီးအိပ်ရာဝန်ခံကြပါရယ်။ထင်ကျော်အိပ်ရာတွေကိုရောက်တော့မက်ခင်စီကအိပ်ပျော်နေပြီ။ထုံတန်တန်ခင်ကျော်ကဖျားတရားမြဲသူပြီပြီ။ဩဃာသာကတော့ချိုးမှဆောက်လို့ပေကြီးစတဲ့သူပြီးစီတီတီရုပ်ဖတ်ပူဇော်ကြတော့ပါရယ်။အားလုံးပြီးစီတဲ့အခါဝိနည်းသတ္တဝါအားလုံးကိုမေတ္တာပို့အမျှဝေတယ်။အဲ့ဒီလိုအမျှဝေရမှာထင်ကျော်တယောက်သတိတရားနဲ့သူကောင်းရင်းကနေရုပ်ထုကြီးကိုအာယုံစူးစိုက်ပြီးတော့မေတ္တာပို့လိုက်ပါရယ်။ကုသိုလ်အများတန်းပေးဝေလိုက်ပါရယ်။မကင်စီကတော့မိခင်မနဲ့ယုတ်ကြီးကိုအမွေးတိုင်စီမီများနဲ့တတိတသာပူဇော်သွားခဲ့ပုံရပါတယ်။စီမီနဲ့အမွေးတိုင်တို့မငြိမ့်သက်သေးပါ။စီမီရောင်ကြောင့်နေယုတ်ကြီးရဲ့မျက်နှာတော်မှာဝင်းပလို့နေပါတယ်။လူလူဆိုရင်တော့ကြီးနဲ့နေသေးအောင်ပဲ။ထင်ကျော်ကလည်းနေယုတ်သူကြီးကိုဥရှကတော့လိုက်ပါတယ်။နောက်ပြီးတော့ထင်ကျော်ကညီတော်မောင်ရဲ့ဇေဒီဟောင်းမြေအနီးကလေသုံးအေကရဲ့ပြဿနာကိုနှက်ကြီးကရှင်းပြနိုင်ပါကရှင်းပြပါ။ကူညီမိုင်းမပေးတော်မူပါလို့
တောင်းမှန်ကတော့ဆူတောင်းလိုက်ပါတယ်။တင်ကျော်ဒီလိုတွေလုပ်တယ်ဆိုတော့ကသူ့အတွင်းစီထဲမှာလက်ခံထားတာတခုရှိနေပါတယ်။အဲ့ဒါကတော့သူ့ကသူ့မိမကိုဖုံးမပြောခဲ့ပါ။အဲ့ဒါကတော့တခြားမဟုတ်အခုသူ့လက်ထဲကိုရောက်နေတဲ့ရုပ်ထုကြီးကရှေ့ရဲစကြောင်ရောက်နေတာပဲဖြစ်လိမ့်မယ်ပေါ့။ဒါမျိုးဆိုတော့ကတိုက်ဆိုင်မှုတခုတည်းတော့မဖြစ်နိုင်ဘူးမဟုတ်လား။နောက်ရုပ်ထုကြီးသူ့လင်မထံကိုဆိုက်ဆိုင်မြဲမြဲကြီးပူဇော်ခံထွက်လာတာဟာဘယ်နည်းနဲ့မှတိုက်ဆိုင်မှုတခုမဖြစ်နိုင်ပါဘူး။သူတို့မှရှိနေတဲ့အခက်ခဲကိုကုညီဖို့ကြွန်မြင်လာတယ်လို့ပဲသူယုံကြည်လက်ခံထားပါတယ်။အခုလောလောဆယ်သူမှလောက်ကမရှိသေးတာကလွဲပြီးတော့ကြီးကြီးမားမားခက်ခဲတော့မရှိပါဘူး။အဲဒါကြောင့်ထင်းကျော်ကသူ့ခက်ခဲတဲ့ညီတော်မောင်ခင်ကျော်ရဲ့ခိုက်နေတဲ့လက်အိတ်ကတော့ခက်ခဲတွေကိုအရင်ဆုံးကုညီတောင်းခံဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။နေရထူကြီးထံမှဆူတောင်းပေးတဲ့နောက်ထင်းကျော်တို့ကမခင်စီရဲ့နဘေးမှာနှစ်ချိတ်စွာနဲ့အိမ်မောချသွားခဲ့ပါတော့တယ်။နာယီပြန်နှစ်ချက်ထိုးလို့ကြတော့သူ့ကိုတစုံတစ်ယောက်ကပုံနှုတ်နေတယ်လို့ခံစားရတာကြောင့်ထင်းကျော်တယောက်စက္ကနဲ့နိုးလာခဲ့ပါတယ်။အချင်းမူလူနဲ့သူ့ရဲ့မျက်လုံးကိုဖွင့်ကြည့်တော့သူ့ခေါင်းရင်းဘက်မှာခြေကိုတင်းမလင်းချိန်ပြီးတော့အကြာနာထိုင်နေတဲ့လူသူတော်ကြီးကိုအိမ်မက်လူလူတကယ်ပြမလူလူအဟောင်းပနန်းမြင်တွေ့လိုက်ရပါတယ်။လူသူတော်ဦးကြီးကထင်းကျော်ကိုခပ်ပြုံးပြုံးကြီးကြည့်ပြီးသိကျင်တာကိုတည်မိတယ်။မောင်ရင်ကြီးရဲ့လေတွေကဇေဒီပြက်လေးရဲ့တောင်ပြားကအပတော်မှလား။မျက်ရည်တွေပေါက်မနေတော့တောက်ထနေပြီပဲ။ဟုတ်ပါတယ်ဦးကြီးအဲ့ဒီလေတော့ကကျွန်တော်တို့အဖေရှိစဉ်ကစိုက်ပျိုးမြည်တွေပါအဖေလက်ထက်မှာတော့ဘာပြဿနာမှမရှိခဲ့ပါဘူးစိုက်ပျိုးလို့ရတယ်မြေယာကောင်းနေပါအဖေသုံးပါပြီကျွန်တော်တို့ကလည်းငယ်ရွယ်နေသေးတော့အမေကအဲ့ဒီလေကိုအငှားချထားခဲ့ပါတယ်အငှားချပြီးနေနေ၃နှစ်ထီလေပြဿနာမရှိသေးပါဘူးအင်းအဲ့ဒီနောက်ပိုင်းမှာအငှားလို့တဲ့သူတွေကစိုက်ပျိုးလက်စားကြီးနဲ့လေကိုဖြစ်ပြီးပြေးကြတယ်လေငါရန်ကတိစားကလည်းမရလိုက်ဘူးဘာတွေဖြစ်ကြလို့လဲမေးလို့လဲမေးမရကြဘူးအဲ့တော့လေနောက်များတော့ကျွန်တော်ညီငယ်ဆုံးကောင်ကအဲ့ဒီလေတွေကိုအမွေဆက်ခံပြီးထွန်းရဆိုင်ပြိုးကိုကျိုးစားတယ်ဗျသူလည်းကံမကောင်းပါဘူးအဲ့ဒီလေမှာပဲသူ့နှောလေးကဝေပေါက်ခံရပြီးဆုံးနေပြီးတော့ဖြတ်ပိုးကြတယ်လေတွေတိနေမထွက်ဘူးအဲ့ဒီလေတွေကပန်းရှင်ကိုမျိုးမျိုးခိုက်နေတော့တာပဲဦးကြီးအားဘာဆက်လုံးတင်လဲဆိုတော့ဦးကြီးအနေနဲ့ကူညီပေးနိုင်တာများရှိရင်လမ်းညွန်မလို့မြေတားရက်ခံပြရသေးဗျအဲ့ဒီမှာလူသူတို့ဦးကြီးကသူ့ကိုလက်ဘွားထောင်ပြပြီးတော့မင်းဒီမှာဆောက်မလားငါနဲ့လိုက်ခဲ့မလားဆုံးဖြတ်ဗျာကျွန်တော်ကဘယ်ကိုလိုက်ရမှာလဲဦးကြီးอ่ะဩငါလူနေခတ်ပါဟုတ်လားမင်းပြဿနာတက်နေရဆိုတဲ့ဇေဒီဟောင်းတော်ဘက်ကလက်ခွဲများစီကိုပေါ့ပြဿနာရဲ့အရင်းမြစ်ကိုသိရရင်တော့ဖြည့်ရှင်းနိုင်ပါလိမ့်မယ်ဘာမှပူပင်စရာမလိုပါဘူးဒါပေမဲ့အဲ့ဒီလေကနေခင်းကြောင်တော်ကြီးတော့တဲရဲချောက်တဲ့ဦးကြီးอ่ะအခုလိုညာလဲတကောင်ကြီးဆိုကျွန်တော်မလိုက်ရဲဘူးဗျာဘယ်နဲ့ကြောက်စရာကြီးဗျာအဲ့ဒီမှာဦးကြီးကထင်းကျော်ရဲ့စကားထင်းထင်းငုံငုံကိုသဘောချသွားပြောပါတယ်ပြီးတော့မှဟာကောင်ရငါတရားလုံးပါနေတာမင်းကဘာကိုကြောက်နေရအောင်မလဲလာပါငါနဲ့လိုက်ခဲ့မင်းရဲ့ကိုဘစူးချီရတခုတော့မထင်စရာဘူးငါအာမခံပါလေကဲလာကွာဦးကြီးကအဲ့ဒီလိုပြောပြီးတော့ထင်းကျော်ရဲ့လက်ကိုလာပြီးဆွဲခေါ်လိုက်ပါတယ်အောင်စရာကောင်းတာကတင်ကျော်ကသူ့ရဲ့လက်ကိုလာပြီးထိကိုင်တဲ့ဦးကြီးရဲ့လက်ကနေတဆင်အာရုံတစ်ခုစိတ်ဝင်လာလို့တဖိမ့်ဖိမ့်တရှိန်ရှိန်ခံစားလိုက်ရပါတယ်။လူကလည်းဦးကြီးဆွဲခွေရာကိုလေးထဲမျောပါသူလို့တလက်လက်တလွန်းနဲ့ပါသွားလိုက်တာမောင်မောင်မဲမဲလေကွက်ထဲကိုခြေချမိလေမှသတိပြောင်းဝင်လာခဲ့ပါတော့တယ်။အခုတော့သူနဲ့ဦးကြီးကသီရီဟောင်းရင်တောင်ဘက်ကခိုက်တယ်ဆိုတဲ့တရဲချောက်တယ်ဆိုတဲ့လေကွက်တွေထဲကိုရောက်နေကြပြီဖြစ်ပါတယ်။လေကွက်ထဲကိုတော့ကောင်းကင်ကနေကြေးအောင်ဖြိုးဖြိုးပြချက်ကအနေငယ်ထင်တာမြင်တာရှိနေပါလေ။လာတော့ရံမို့လာချမ်းကူလေးကမလင်းတာလင်းတာ။မြေအောင်ပည့်ရလိုမျိုးအကောင်ငယ်လေးများရဲ့တကြီးကြီးအော်မြင်တန်းကလည်းတော်ထာနေတဲ့လက်ကွက်ကိုပူပြီးအသက်ဝင်နေစေပါလေ။ချုံပြီးပြောရရင်တော့ခြောက်ချားစရာအတော်ကောင်းတဲ့အချိန်ကအချိန်လေးတစ်ခုဖြစ်လို့နေပါလေ။ဘလို့ခစ်ကလာကတီးခဲ့ရဆိုတဲ့အထောက်ထားမမယ်ရရမရှိတော့တဲ့ကိုရောင်ပြေဇေဒီဟောင်းကလည်းထီးမရှိတကုတ်မရှိတချမ်းပြူကတချမ်းမှလည်းကျန်နေလို့မတက်ပျက်စီးယူရင်းလျက်ရှိနေပါတယ်။အုတ်ခံပတ်ထားတဲ့ရင်းမြင်းအသားတို့မှလည်းခြုံနေများနေပိတ်ပိတ်ပေါင်းလို့နေပါတယ်။ဇေဒီရင်းမြင်းတက်ရအုတ်လီကမှအခွေရုံနဲ့ရွေဆောင်ချိုးပြက်နေကြလိမ့်ပြီ။စူဂျုံတပူးဂျုံနေနဲ့လွှမ်းလို့နေကြပြီ။အဲဒီဇေဒီဟောင်းရဲ့အချိန်မှရှိတဲ့ခြုံနေများကြမှာမဲမဲတရန်ကြီးများကဟိုဟိုတီတီလှူရှားလှူရွာနေကြပါတယ်။အစာကိုရှာဖွေနေကြတာလားမဆိုနိုင်။ဘိုးတော်ကအလင်းရအောင်မှထူးထူးထောင်ထောင်နဲ့တမျိုးကုန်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 းနဲ့တက်သွဲကြောက်မဲ့ရုံရှာပွဲရပုံစံမျိုးစုံရှိနေကြပါတယ်။ထင်ကြပါတော့အ
အဲ့ဒီမကောင်းတဲ့တဏှာများကိုလက်တွေ့မြင်လာရတဲ့အခါလွန်စွာထိတ်လန့်သွားပါတယ်။အနာမှာရှိတဲ့လူသူတော်ဦးကြီးရဲ့လက်မောင်းကိုအာကိုတကြီးဖမ်းဆုပ်ထားလိုက်မိတယ်။မင်းဒီမှာနေခဲ့မောင်းရင်ငါသွားပြီးတော့အချိုးချောင်းသိအောင်စုံစမ်းကြည့်ဦးမယ်။ထင်းကျော်ပင်တားမြစ်ချိန်မရလိုက်ပါ။ဦးကြီးကလေရဲ့အလေနဲ့သူ့ရဲ့ရှိကနေရွှေလျားပြောက်ွယ်သွားခဲ့ပါတယ်။ဦးကြီးကသူ့ကိုစိတ်ချလက်ချထားသွားခဲ့လိမ့်ပြီ။ဦးကြီးကျွန်တော်တော်တော်မထားခဲ့နဲ့လေဗျာ။အာဒုက္ခပါပဲဗျာ။ကြောက်တဲ့ထင်းကျော်တက်တော့ဒီလိုတည်ရတဲ့ဆိုတဲ့နာမည်ဆိုးနဲ့ကြော်ကြားနေတဲ့လက်ကွက်ထဲမှာတယောက်တည်းကြံနေရစ်ခဲ့ရလိမ့်ပြီ။သူတယောက်တည်းပါလားဆိုတဲ့အသိစိတ်ကထင်းကျော်ရဲ့အသေးဆုံးဦးဆုံးကိုပြောင်းပြန်လှမ်းပြလိုက်သလိုပဲ။ထိတ်လန့်ကြီးစွာခြောက်ချားနေရပါတော့တယ်။ကြောက်ကြောက်လန့်လန့်နဲ့ငုတ်တုတ်ထိုင်နေရှာတဲ့ထင်းကျော်နေကိုသိပြီးမချခင်ပါပဲ။လူသူတော်ဦးကြီးပြန်ရောက်လာပါတယ်။ဟူကနေလေတိုးဆန်နဲ့အတူဆွေကနေဦးကြီးကရောက်ချလာပြီးသူ့ကိုဆွဲထုတ်ပါလေ။ကဲလာပြန်ရစို့မောင်ရင်ဒီနားမှာကြာကြာနေဖို့မကောင်းလေဘူး။အင်ကိုပဲပြန်ရစို့။ဟင်?ဘာမှလုံမပေးတော့ဘူးလားဦးကြီးဟာ။ငါကဘာလို့ရမယ်ဆိုတာကိုပဲလမ်းညွှန်ပေးလို့ရမယ်မောင်ရင်လေ။ကိုယ်တိုင်ဝင်ပြီးဆောင်ရွက်ပေးလို့ရတာရှိသလိုကိုယ်တိုင်ကိုကြပါဝင်ဆောင်ရွက်လို့မရတာတွေလည်းရှိတာကွာ။တုံများလောကမှာလူစီဘလူးစီလို့သူ့စီကိုစီနေပဲဆိုင်ရာစိတ်ကံများတတ်မှတ်ထားတယ်။တဘာသူရဲ့နေပဲမှာထင်းတိုင်းလျှောက်ပြီးလို့လို့မဖြစ်ဘူးလေကွယ်အလာတော့ကလိုပါပဲထင်းကျော်တယောက်လေးမှာလွင်ပေါင်းနေတယ်လို့ရင်တလက်လက်ခန်းစားလိုက်ရပြီးတဲ့နောက်သူ့ခန်းထဲကိုလူသူတို့ဦးကြီးနဲ့တို့ပြန်ပြီးရောက်လာခဲ့ပါတယ်အဲ့ဒီချိန်ဒီအိယာပေါ်မှာခင်စီကတော့နှစ်ချိတ်စွာအိပ်ပျော်နေတော့မယ်ဦးကြီးပြောခွင့်ရှိရင်ဦးကြီးကဘသူဘဝဆိုတာပြောပြပါလားကားပေါ်မှာလည်းဦးကြီးကိုကျွန်တော်တို့လင်မယားပဲမြင်ခွင့်ရတယ်အခုလည်းဦးကြီးပေးသွားခဲ့တဲ့နှစ်ယောက်ကြီးစီမှာကျွန်တော်ညကတိုင်နေဆူတော့ဦးကြီးကကျွန်တော်ကိုကူညီဖို့ရောက်လာပြန်တယ်။ဟိုလေဦးကြီးကတေလွန်သွားတယ်ကျွန်တော်တို့ရဲ့အဖေများလားဗျာ။ဆင်းလဲစဉ်းစားတတ်ပါမောင်ရ။မဟုတ်ပါဘူးကွာ။ဦးကြီးကမင်းတို့ရဲ့ဖခင်ကြီးမဟုတ်ပါဘူး။မောင်ရင်လေးကမမှတ်မိလို့ပါ။မောင်ရင်လေးတို့လင်မယားဆုံးလုံးသေးမှာကိုယ်တိုင်ကိုကြလူတန်းပြီးတော့အပြန်ကြရင်ဘသူကောင်များထပ်ပြီးအလိုတန်းကပြုတ်သေးတော့။တကယ်ဒီခါလည်းမဟုတ်ဘူးနော်။ပြန်စဉ်းစားကြည့်ပါဦးမောင်ရင်လေး။အဲ့ဒီတော့ထင်းကျော်တယောက်အပြေးတော်စဉ်းစားလိုက်ပါလေသူတို့လောင်းလူနေကြဆွမ်းလောင်းအသင်းမှာအေးဇတလန်စိမ်မရတဲ့ကသာသနာနှုတ်ကပရိဒါဆွမ်းလောင်းအသင်းဖြစ်ပါတယ်အဲ့ဒီကအပြန်မှာတော့သူတို့လင်မယားကနှံ့ညောင်မကြီးတပင်အနည်းငယ်နဲ့ဖျက်ရပါတယ်အဲ့ဒီလိုဖျက်သွားတိုင်းနှံ့ညောင်မကြီးအောက်ကအုတ်ခွန်လေးပေါ်မှာအသက်ကြီးကြီးလူကြီးတယောက်အမြဲပရိစိတ်နေလေးရှိတာကိုသတိထားမိကြလေသူတို့လင်မယားကအသက်ရွယ်ကြီးရင်နဲ့အဲ့ဒီဦးကြီးကိုကြီးညိုတရာစိတ်ရိုးဖိတ်ဖြစ်ပေါ်လာသည်ဖြစ်ရာအနီနာကလည်းဖေးဆိုင်ကနေကျုပ်ဖလာတာနွားနို့စားတဲ့စားတော့ခွဲရများကိုမနှက်စာဖြစ်အာဟာရဒါနလူတန်းခဲ့ကြပါတယ်။အဲဒါကလည်းတစ်ချိန်တစ်ခါတည်းမဟုတ်တလာကိုနှစ်ချိန်ဆုံးလုံးသင်းကနေပြန်လာတိုင်းတတိတရာလူတန်းခဲ့ကြခြင်းဖြစ်ပါတယ်။ဆုံးလုံးသင်းကနေပြန်လာတိုင်းသူတို့လူများကဝတရားမပြည့်အဲ့ဒီဦးကြီးကိုလူတန်းကျွေးမှုတွေရှိပါတယ်။ဟာမမေဘီဦးကြီးရေလက်စားတတ်တော့ဦးကြီးကနိုင်ငံမကြီးအောင်မှာပရိမျက်စိလေးရှိတဲ့လူသူတော်ကြီးပဲကျွန်တော်မှန်းတာဟုတ်တယ်မလားဦးကြီးအေးတကယ်တော့ဦးကြီးကအဲ့ဒီနိုင်ငံမကြီးကိုအမိသည်ပြူပြီးတော့တရားဘာဝနာများအားထုတ်ကြိုးပမ်းနေတဲ့နှကြီးတစ်ပါးပဲကွယ်မောင်ရည်လေးတို့ရဲ့တရားတရားကမောင်ရည်လေးတို့ကိုပြန်ပြီးအချိုးပေးခြင်းရောက်တာလို့ပဲသဘောထားပါကွယ်ဒါဆိုရင်ခါဘော်တို့ကကျွန်တော်တို့လင်မယားကိုနှစ်ယောက်လူကြီးတမင်လာပေးသွားတာဦးကြီးပဲပေါ့ကျွန်တော်တို့ရဲ့ခက်ခဲတွေကိုကုညီဖြည့်ရှင်းပေးခြင်းလို့လာပြီးဆက်သွယ်တာပဲပေါ့နော်ဦးကြီးအဲ့ဒီမှာဦးကြီးကလည်းပြုံးလျက်နဲ့ကောင်းကွန်ကျင်းပြပါတယ်။အေးပေါ်မောင်ရအခုဇေဒီဟောင်းတော်ဘက်ကလက်အိတ်ကတွေကိုမောင်တို့ဖေလက်ထက်ကလိုဆိုက်လို့ပြုတ်လို့ရအောင်ဦးကြီးကကူညီပါမယ်။အမှန်တော့မောင်တို့ဖေကပရလောကသားတွေကိုအစားအစာကူညီပေးခဲ့ပုံရတယ်။ရွာစာလို့ခေါ်တဲ့ပရလောကတွေအတွက်အစားအစာကိုလက်ရမလုပ်ခင်မှာလက်ကသေးရုံမှာချပြီးကျွေးလိရှိပါလိမ့်မယ်။အဲ့ဒါကြောင့်သာသူလက်ရလုပ်စဉ်ကအနောက်ရှက်မရှိစိုက်ပျိုးနိုင်ရင်သာဖြစ်မယ်ကွယ်။နောက်လူများကတော့မင်းဖေလိုရွာစာလည်းမကျွေးအယူသေးကလည်းမဲ့သူတို့နေထိုင်ရာဘက်ကိုစားချင်းစားချင်နေဆုံးပြစ်ချင်းအညီကြီးတွေဆုံးပြစ်ချင်းအစားအစာတွေကိုပစ္စလက်ကလောက်ကြပါလိမ့်မယ်အဲ့ဒါကြောင့်နောက်လူများလက်ထက်ကြတော့စိုက်လို့ပြုတ်လို့မရအောင်နှောက်ရှက်ကြတာပေါ့အမှန်တော့သူတို့ကသူတို့နေပဲကိုကာဝယ်ကြတဲ့သဘောနောက်ပြီးတော့ဦးကြီးစုံစမ်းခဲ့ရတဲ့လောက်ကတော့အဲ့ဒီဇေဒီဟောင်းကပြူဇေဒီဟောင်းတစ်စုတည်းဇေဒီရဲ့တောင်ဘက်မှာကုသိုလ်ရှင်တွေကလုံးပြီးတဲ့အခါသူတို့ရဲ့အယူအိုးတွေကိုအစီအစဉ်လိုက်တန်းစီပြီးတော့မြုံနဲ့ထားခဲ့တယ်အဲ့ဒီမှာမကြုံမလို့ကြတဲ့ကုသရှင်ရဲ့ဝိညာဉ်တွေကဇေဒီဟောင်းမှာအဆောင်လျှောက်လိုမျိုးပြင်တွေ့ပြီးတော့နေထိုင်ရတယ်တဲ့
။ဟောင်းတို့မြင်ရတွေ့ရတဲ့မကောင်းဆိုးဝါးတရေတွေကပြုခဲ့ကြတဲ့ကရှိနေကြတဲ့တန်းရင်တရေကြီးတွေပဲပေါ့။တကောင်လည်းမဟုတ်နှစ်ကောင်လည်းမကအများကြီးဆိုတော့လူတွေကတရေတိုက်လို့အလွယ်ခေါ်ကြတဲ့ပုံပါပဲကွာ။မောင်ကြီးတော်မောင်လေယာဆိုင်ရှင်သဘာဆိုရင်သူတို့နေမျိုးကိုမထီပါသေးနဲ့။အညီကြီးလည်းမဆုံးပြစ်သေးနဲ့။ရွှေကျိုးငွေကျိုးတွေနဲ့ညနေမိတ်သတ်မှတ်ပြီးတော့သူတို့ကိုနေရာပေးလိုက်ပါ။တံပြန်တန်ရှင်းတဲ့မြေကိုဖော်ဆောင်ပေးပြီးတော့တန်ရှင်းတဲ့အုပ်ခွက်ပကံတွေနဲ့ပထမလောကသားတွေကိုတလေးတလားကျွေးမိပါပြီးပြီးရောဆိုတဲ့သဘောနဲ့ဖက်ရက်တွေတဲ့ဟင်းတွေထမင်းတွေရောပုံပြီးတော့မကျွေးလင်နဲ့တော့သူတို့ကြိုက်တဲ့အမွေရသားတွေလည်းပြင်းပြင်းတဝိုက်ကိုပတ်ဖြန်းပေးပါမောင်ရင်တို့ရဲ့စေတနာအလိုက်အကျိုးပေးထူးခြားလာပါလိမ့်မယ်လှုပ်ကြည့်ပါမောင်ရင်တေချာပေါအကျိုးပြုဆုံးမယ်ဆိုတာဦးကြီးအာမခံပါလေကွယ်ဟုတ်ကဲ့ဦးကြီးကျွန်တော်ဦးကြီးလမ်းညွှန်တဲ့အတိုင်းအပြည့်ဝတာဝန်ယူပြီးဆောင်ရွက်လိုက်ပါမယ်ကျေးဇူးလည်းအထူးတင်ပါတယ်ဗျာ။အော်ဒါနဲ့ဦးကြီးကျွန်တော်ဦးကြီးပေးထားတဲ့နှက်ရုပ်ကိုခြံဝန်းထဲကကုတ်ခုပဲမှာနှက်ကုန်းလုပ်ပြီးတော့ပူဆိုချင်ပါတယ်။အဲ့ဒါခွင့်ပြုပါသလားခင်ဗျာ။အဲ့ဒီမှာဦးလေးကြီးကမျက်လုံးပြူသွားပြီးတော့ဟဲ့ဟဲ့မလုပ်လဲပါနဲ့မောင်ကြီးရဲ့။မောင်ခြံဝန်းထဲကကုတ်ခုပဲမှာရေကူးစုံးနေကြီးရှိပြီးသားကွယ်။သူ့နေရာကျောက်ကလာလို့ရဆိုပြီးမောင်တို့ကိုနှောက်ယှက်များပေးနေပါဦးမယ်။ရှိပါစေ။မောင်တို့ခေါင်းရင်းမှာပဲချုပ်ကိုထားပါ။တရာလေးတလုံးပေါ်ကိုဂရီပါသာတန်ရှင်းတာလေးခင်းပြီးတော့တကြားတပြေပန်းလေးမညှို့တဲ့ကထိုးပေးပါအဲ့ဒါဆိုဦးကြီးနေလို့ထိုင်လို့ရပါပြီဦးကြီးတို့လှုပ်ပေးမှဆိုရင်ဖရာတရားတန်ကယန္တနာမြတ်သုံးမရဲ့ဝေယဝဆာများကောင်မှလှုပ်ဆောင်ပါယန္တနာသုံးမထက်ဦးဖျက်ပြမလုံးမိပါစေနဲ့နော်ထင်ကြောင်ကလည်းကောင်းပါပြီလို့ဝန်ခံလိုက်ပါတယ်အဲ့ဒီတော့ဦးကြီးကလည်းဂျင်းနဲ့စွာနဲ့ပဲသူ့ရှိကနေတဖြည်းဖြည်းပျောက်ွယ်သွားပါတော့တယ်သူလည်းမျက်လုံးနဲ့မေ့ဆင်းလာပြီးပြန်လဲအိပ်ပျော်သွားခဲ့ပါတော့တယ်နောက်တရက်ကိုရောက်တဲ့အခါနတ်စာစားပြီးတဲ့နောက်ထင်ကျော်ကညီဖြစ်သူခင်ကျော်ကိုခေါ်ကပေါက်ပြောင်းနဲ့ဂိုင်းခုတာယူခဲ့ကွာမတော်ညီကုန်တွေကဇေဒီဟောင်းကလက်ဘက်ကိုသွားကြမယ်အဲဒီမှာခင်ကျော်ကဇေဒီဟောင်းလိုကြားလိုက်တာနဲ့အချစ်ချေကိုထိတ်တန့်သွားရှာပါတယ်ဗျာဇေဒီဟောင်းကလည်းဟုတ်လားကိုအေးလေကွာဗါလေမနက်စောကြီးရှိပါသေးတယ်ဟာမင်းကကြောက်နေတာလားခင်ကျော်ခင်ဗျာမတော်မျက်နှာပြန်ရွှန်းစော်နေမကြောက်ဖဲလားအကိုရကျွန်တော်ကလက်တွေမြင်မှုထားတဲ့ကောင်းဗျာရဲ့လည်းပါတော့ဖျားထားတာလိမ်မပြောဖို့မပါဘူးဗျာကြောက်တယ်ကြောက်တယ်တကယ်ကိုကြောက်တယ်မလိုက်ရဲဘူးအကိုရအဲ့ဒီမှာထင်ကျော်ကလည်းညီဖြစ်သူရဲ့ပခုံးကိုဖတ်လိုက်ပြီဟာကောင်းရအဲ့ဒီတော့ကမင်းတယောက်တည်းလေကွာအခုကအကိုပါတာပဲဟာလာပါကွာမင်းကြောက်နေတာတွေကိုအကိုအကုန်ဖြည့်ရှင်းပေးပါမယ်။မင်းကိုနှိမ့်တပြားမရက်ခက်စေရဘူး။ငါအာမခံတယ်။ဟိုကိုရောက်ရင်သာငါခိုင်းတာကိုလုပ်။ဟုတ်ပြီလား။ခင်ကျော်ကအိမ်ထဲမှာစံပြားလေးနဲ့အမေကိုလမ်းကြည့်ရှာပါတယ်။အဲ့ဒါကိုမြင်တဲ့ထင်ကျော်ကငါအမေကိုကြိုးကြောင်ပြောထားပြီးပြီခင်ကျော်ရ။အဲ့ဒီလူတွေကတကယ်ခိုက်တယ်ဆိုရင်အဖေလက်ထက်ကဘာဖြစ်လို့စိုက်လို့ပြောလို့ရတာလဲ။အမေပြောတာတော့အဖေလက်ထက်ကဆိုအဲ့ဒီဇေဒီဟောင်းလေကထွက်တဲ့စကားကပို့ပြီးတော့အောင်တဲ့ကွာ။လေတော့ရင်ကကြီးတော်မှာကွာပြစ်ထားလို့မဖြစ်ပါဘူးဟာကြာရင်ပတ်လည်မဖြစ်သွားလိမ့်မယ်ကွာလာပါကွာယောက်ျားကြီးဖြစ်ပြီးအဲ့ဒါတော့မချောက်ဆန်းပါနဲ့မင်းကြောက်ရင်ငါနောက်မှာနေငါခိုင်းတာသာလို့ဟုတ်ပြီလားသူတို့ကပြောနေတာအတော်ကြာတော့အမင်းကစိတ်ရှည်ဖို့မရစံမန်းကိုပြစ်ချပြီးသူတို့ရှေ့ရထွက်လာခဲ့ပါတယ်ကဲဘာမှတော့ကပြပါရတယ်များမနေတဲ့အငယ်ကောင်အမေပါလိုက်ခဲ့မယ်ဟုတ်ပြီလားအမေကပြောလဲပြောဝါထီယံမှာထိုးထားတဲ့ဓမ္မတော်ကိုဆွဲယူပြီးတော့ထမင်းကိုတူတူပြင်ဝတ်လိုက်ပါလေ။စူပန်ရကူးလာတဲ့ခင်စီကလည်းသူတို့သားမိတွေပြောနေတာကိုကြားတဲ့အခါနေလေသားတွေဟင်းတွေထမင်းတွေလည်းအကုန်ချက်ပြီ။စူပန်ဟင်းညူလေးတေယုံမဲကျန်တော့တာအပြန်မတဲတော့မယ်။ကျုပ်လေအမေတို့နဲ့လိုက်ခဲ့မယ်တော့။ကဲအေးကြရော။နောက်ဆုံးတော့သူတို့တမင်းသားစုလုံးတက်ညီလက်ညီနဲ့ဇေဒီဟောင်းရဲ့လက်ဘက်ကိုခြေတက်ကြဖို့တေချာသွားခဲ့ပါလေ။အဲဒီလိုနဲ့ဇေဒီဟောင်းရဲ့လက်မျိုးကိုရောက်တဲ့အခါဇေဒီဟောင်းရဲ့နေဆုံးကမျိုးကိုသူတို့အရင်ရှင်းလင်းခုတ်တွင်ကြပါတယ်။ဇေဒီဘော်ကိုနှွယ်တက်နေတဲ့အပင်လေးရဲ့အောက်ခြေလေးကိုခုတ်ပစ်ကြတယ်။အနီနာကစူးကြုံနဘူးကြုံတွေကိုခုတ်ပြီးတော့တနေရာထဲမှာစူးပုံထားလိုက်တယ်။နေထိုင်တဲ့ပြားကိုရောက်တဲ့အခါဇေဒီဟောင်းကိုလွှမ်းခြုံနေတဲ့ခြုံနေနှွယ်တွေအကုန်နှီးပါရှင်းခုတ်ပြီးပြီဖြစ်ပါတယ်။အမေကသူ့ချွေးမှခင်းစီကိုအိမ်ပြန်လှုပ်လိုက်ပါတယ်။ချက်ပြုတ်ထားတာတွေတကောက်ထောင်းထဲကိုထည့်ပြီးယူလာဖို့တော်ရီလုံလုံလောက်ထည့်ပြီးယူလာခဲ့ဖို့အသေးချာကိုမှားလိုက်ပါတယ်။သူတို့မိုက်တွေကိုစူပြီးမိရှုံနေချိန်ခင်စီကတကောက်တောင်းကိုကောင်းချက်ပြီးပြန်ရောက်လာခဲ့ပါတယ်။ခင်စီပြန်ရောက်တာနဲ့အမေကကူပြီးထမင်းတွေခုခတ်ထည့်ပြီးပါတော့တယ်။တာမီတွေလည်းဆာဆာနဲ့ထားလိုက်ကြတာထမင်းအိုးတအိုးကပြက်ကနေကုန်သွားပါတယ်။
ခမင်းစားပြီးခဏနေတော့စေဒီဟောင်းခြေမှာရှိတဲ့မြေပြင်ကိုညီကိုနေရပေါ်ပြားကိုစီနဲ့ညီညာအောင်ညှိပြင်ပေးကြပါတယ်။ထင်ကျော်ကအမေနဲ့ခင်စီကိုအိမ်ပြန်ထွက်လိုက်တယ်။တန်ရှင်းတရတဲ့မြင်ကွင်းကအရင်ကခြောက်ခြားစရာကောင်းလာတဲ့စေဒီဟောင်းဝန်းကျင်ကိုအမြင်တင့်တယ်ဈေးခဲ့ပြီမို့ငွေကောင်ခင်ကျော်လဲကြောက်စိတ်တော့မရှိတော့ပါ။ကိုယ်အရွယ်ဆောင်နေတဲ့အုပ်ဒီကကိုညီကိုနေရအာရင်ဆိုင်တော့ကပြန်လဲတက်မှန်လိုက်ကြပါတယ်။ခုတင်တာကိုခုတယ်။ခံတဲ့နာကိုခံရတယ်။အဲ့ဒီလိုနဲ့မကြခင်မှာပဲလေကားလေးကအကောင်းပကတိမဟုတ်ပေမဲ့လေအတော်ပင်ချီကောင်းတော်ခဲ့ပါလေ။စေဒီရဲ့ရင်းမြစ်တစ်ပတ်လည်းမှရှိတဲ့ပေါင်းပင်မြက်ပင်တွေကလည်းသူတို့မိသားစုရဲ့တန်ရှင်းမှုကြောင့်အခုခါမှာတော့ရှင်းလင်းသွားခဲ့လေပြီ။ရင်းမြစ်ကအုတ်သားများပင်ပေါ်လွင်လာပြီဖြစ်ပါလေ။အခုခါမှာတော့စေဒီဟောင်းလေးကလည်းအတော်ပင်ကြည့်ပြောရှုပြောရှိသွားလေပြီဖြစ်ပါလေ။နေလည်နေနိုင်ထိုးလာမှာတော့ညီကိုနေအောင်မမောနဲ့ခြေပြက်လက်ပြက်ထိုင်နေကြစဉ်စေဒီဟောင်းဘက်စီကလည်းထူးခြားတဲ့အနံတစ်ခုတင်ပြလာခဲ့ပါလေ။ဤဖြစ်ဖြစ်မွေးရနဲ့မဟုတ်အနံကခက်တင်းတင်းလေးမွေးတယ်ဆိုရုံမျှမွေးချံလန်းဆန်းစေခြင်းဖြစ်ပါလေ။အဲဒါကတော့စီရီဟောက်ကွင်းရဲ့မှာရှိတဲ့ပရောလောကသားများရဲ့ဂျင်းနဲ့ဝမ်းမြောက်မှုလို့သူတို့ညီကိုနေအောင်ယုံကြည်မိကြပါလေ။အဲဒီလိုနဲ့တအောင်ခံကြအမွေးနဲ့ကလေတဖြည်းဖြည်းလွင်ပါပျောက်ကွယ်သွားခဲ့တယ်။အဲဒီချိန်မှာပဲညီကိုနေအောင်ထိုင်နေရကနေရုပ်တရက်မတ်တပ်ထားရလိုက်မိတယ်။အကြောင်းကတော့သူတို့နားထဲကိုခြေတံများခြေချင်းဝှက်ချလူတံများချားလိုက်ရတော့ကြောင့်ဖြစ်ပါတယ်အဲ့ဒီမှာအငယ်ကောင်ခင်ကျော်ကမျက်လုံးပြူးကြီးများနဲ့အကိုအကိုကြားတယ်မလားကြောင်လန်နေတဲ့ခင်ကျော်ကိုကြည့်ကခင်ကျော်လည်းကောင်းကျင်ပြလိုက်ပါတယ်ကြားတယ်ကြီးလေနင်ဘာမှမကြောက်နဲ့တော့ဒါသူတို့ဖျားရင်မင်းပေါ်အမိုက်တွေရှင်းသားလို့ပြောမျိုးပြီးတော့လမ်းလျှောက်ကြတဲ့အတန်ဖြစ်မှာပါအကိုတို့ကိုချောက်လန့်စေခြင်းလို့ဖြူတဲ့အတန်တော့မဟုတ်တော့ပါဘူးထင်ကြောကအဲ့ဒီလိုရှင်းပြမှာညီတော်မောင်ခင်ကျော်ကတပြင်းကိုချမိပါတယ်။ခြေတံချလူတံများကတဖြည်းဖြည်းယောပါသွားကြပြန်တယ်။အဲ့ဒီနောက်မှာတော့သူတို့ညီကိုနှစ်ယောက်ကအနောက်နေကြောင်ဇေဒီဟောင်းကနေသူတို့လက်ဘက်ကိုချက်လာတဲ့အရေးတွေနဲ့ကုန်ကိုအသေးစားမှတ်သားလိုက်ကြပါတယ်။ဒီနေရာထိအသေးစားမှတ်ထားတော့ငယ်ကောင်မင်းကဒီဘက်မှာစိုက်ပြုတ်ပေါ့။အဲ့ဒီဘက်ကိုတော့မကျူးမိစေနဲ့။ငါအထူးသတိပေးပြီးမှာကျင်တာကတော့ဇေဒီဟောင်းပိုင်းနေမြေဘက်ကိုအညစ်အကြေးအမိုက်တွေလုံးဝမစွန့်မိစေနဲ့နော်။နေပြန်ကြရင်သတိဟောင်းဘက်ကတို့ညီကိုနေအောင်ရှင်းစားပြီးမြင်ညိထားတဲ့နေရာမှာဆိုင်ရာပိုင်ရာတွေကိုထမင်းဟင်းများနဲ့ပူဇော်ပသကြမယ်။နောက်ချက်ခင်းခင်းနဲ့လက်ရာတွေစိုက်ပျိုးဖြစ်တော်အောင်ကုညီကြဖို့တောင်းပန်ကြမယ်။စိုက်ပျိုးမြေဖြစ်သွင်းရင်တင်းနယ်တွေအရှံပေအောင်မြင်ခဲ့ရင်စားကောင်းတောက်ဖွယ်များနဲ့ထပ်မံပူဇော်ပသပါမယ်လို့ကတိခံကြမယ်။ဟုတ်ပြီလားညီလေး။ထင်ကျော်ရဲ့စကားကိုညီတော်မောင်ကကောင်းတူနေငြိမ်ပြကသဘောတူပါလေ။စိတ်ကြပါကိုကျွန်တော်သူ့နံပါတ်ကိုအမိုက်တွေ့ရမကြအောင်ယူဆိုင်ပါမယ်။အပြီးတော့မကြခဏလေးဇေဒီဟောင်းပါဝင်းရင်ကိုတန်ရှင်းလုပ်ပေးပါမယ်ခင်ကျော်ကလည်းညီတော်မောင်ခင်ကျော်ရဲ့ပခုံးကိုအပတရဖက်ကအေးငါတို့အဖေလက်ထက်ကလို့ဒီမြေကြီးကနေရွှေသေးပါစေကွာစိုက်ပျိုးသေးတဲ့နေဖြစ်ထုံးလို့ကတော့ရွှေသေးသလိုပဲမဟုတ်ဘူးလားညီလေးရခင်ကျော်လည်းသူ့ကိုယ်ကိုကောင်းပြန်ငိမ့်ပြလိုက်ပါတယ်အဲဒီတော့နေနောက်တစ်နေ့မှာတော့ခင်ကျော်ကပတ်စံထုတ်ပေးပြီးဆန်ကောင်းဆန်သက်ကိုရွေးချက်စေပါလေကျသားဟင်းကိုလေလုံလောက်လောက်ကသွားချက်ပြုတ်စီတယ်ချက်ပြုတ်လို့ပြီးစီးသွားတဲ့အခါမြို့ကဝယ်လာတဲ့မယ်လမင်းပကံများအစ်တွေကိုစေးချိုးစီပါတယ်စေဒီဟောင်းရှင်မြေကွက်လက်မှာဖြံ့ဖြံ့ပြူးပြူးတန်ရှင်းစီတယ်ပြီးတော့ဖယောင်းကိုသောစပွဲခင်းရှည်ကိုခင်းစီပါတယ်စေးချိုးတော့လည်းပကံများတွေပေါ်ကိုဖြူလွပူနွေးနေတဲ့ထမင်းတွေကိုညင်ညင်ညာညာပုံစီတယ်ကျသားဟင်းကိုပကံလုံးကြောင်းနဲ့တီးတန့်ထည့်ပေးစီပါတယ်အချင်းမြို့တီတော်ဆရာတွေကိုလည်းထိုနေ့လူစားပကံများပကံလုံးလုံးနဲ့တည်တံထည့်ပေးစေပါလေ။အားလုံးထဲလိုပြီးစီးတဲ့အခါဟင်းပကံများထမင်းပကံများကိုစနစ်တကျစီတန်းချထားသေးတယ်။ခင်းထားတဲ့ဖျောင်းကော်သောအရှိဘော်ကိုအမွေးတံများကိုထုံညီထားလိုက်ပါလေ။အဲဒီနောက်မှာတော့ထင်ကျော်တို့ညီကိုကစီရီဟောင်းအနီးဝန်းကျင်မှာရှိတဲ့ပရောလောကသားများကိုပင့်ဖိတ်ကြပါလေ။၎င်းတို့တက်ခင်အခန့်ထားလာတွေကိုစိတ်တန်းကျစားတော့ကြပါရင်ဖိတ်မှန်တကပြုတ်ပြီးတော့ကျွေးမွေးရင်းအစီအစဉ်ကိုစတင်ပါတော့တယ်။ပရလောကသားတွေကိုဖိတ်မှန်တကပြုခြင်းကအထောက်အမြောက်တယ်လို့ဆိုရမယ်။အမှုတွေမှာထွက်ပေါ်နေတဲ့မိဂိုးငွေတွေကလှုပ်လှုပ်ရှားရှားဖြစ်ကတောင်မြောက်ရင်းထိုးနေကြပါလေ။မြေပြင်ပေါ်မှာရှိတဲ့သေရွက်ချောက်တွေကလည်းလေမတိုက်ပဲလှုပ်သွားကြတယ်။ခြေတံလုံမှုတွေဆက်ဆက်မိသားလေးများကိုလည်းသူတို့မိသားစုကြာရပါလေ။ထင်ကျော်ကသူ့ရဲ့အိမ်မထိတ်ကိုလာတတ်တဲ့နတ်ကြီးဆိုတဲ့ဦးကြီးကမာကြလမ်းညွန်သမားကိုအကုံစင်လှုပ်ပေးပြီးဖြစ်ပါလေ။အဲဒါကြောင့်လေစိတ်ထဲကျဉ်းနေတော့တယ်။ကြခင်သတိဟောင်းလေးကသူတို့ရဲ့လက်မြေတုံးရင်ကလည်းအလကားအလဟတ်တဲ့မဖြစ်တော့ပဲ
နောက်ဆက်မရှိအောင်မြင်တဲ့စိုက်ပျိုးမှုများအမှန်တကယ်ဖြစ်လာတော့မယ်မဟုတ်ပါလားငငယ်ကောင်ခင်ကျော်ကအကိုမြို့ကိုမပြန်နဲ့တော့ဗျာကျွန်တော်တို့ညီကိုနီးအောင်ဒို့လူပေါင်ဖက်လေတဲ့ကိုအတူဆင်းကြရအောင်အင်းရဲ့စီးပွားရေးကိုအကိုကဦးစီးပါကျွန်တော်အကိုခိုင်းစမြလောက်ပါမယ်ကျွန်တော်တို့နဲ့သာအတူနေပါလားအကိုရခင်ကျော်ကအဲ့ဒီလိုအကိုတကြီးဆိုလာပါလေအကိုကြီးအဖရာဆိုတဲ့အတိုင်းအကိုအားထားပြုခြင်းဖြစ်လိမ့်မယ်အကိုဖြစ်သူထင်ကျော်ကလည်းညီတော်မောင်ရဲ့တောင်းဆိုချက်ကိုလက်ခံလိုက်ပါတယ်ကောင်းကောင်းငြိမ့်ပြခြင်းနဲ့အေးပါကွာအကိုလည်းမင်းနဲ့တူလေတဲ့ပြန်ဆင်းပါမယ်အသက်ကြီးတဲ့အမေလည်းနားပါသေးတော့ငါတို့ညီကိုညီအမေကိုတက်ညီလက်ညီလှုပ်ကြည့်ပြုစုကြတာပေါ့ကွာညနေစောင်းမှာတော့အမေအင်ကိုညီမအီချိုတို့လေမယားပေါက်ချလာကြပါတယ်အီချိုရဲ့မျက်နှာကတော့ငိုထားတယ်ဟန်ရောက်ပါလို့သူကိုကြည့်တော့လေမျက်နှာကမကောင်းပါအေကန်ကတော့လေမယားမယောင်စကားများရန်ဖြစ်လာကြတယ်နဲ့တူပါလေအဲ့ဒါနဲ့ထင်ကြောကရောက်သွားပြသူထုံးစံရဲ့ပခုံးကိုဖက်ကအပြင်ကိုခေါ်လာပြီးတော့ဘာဖြစ်လာကြတယ်ထုံးစံငါနဲ့မနဲ့မင်းနဲ့ရမ်းပြလာကြတာလားအဲ့ဒီမှာထုံးစံကခေါင်းကိုခါပြရင်းနဲ့အာမဟုတ်ပါဘူးရောက်ပါရငါနဲ့ကဘာမှမဖြစ်ပါဘူးမင်းလည်းတည်သားပဲငါအေးလူလူပဲနေတတ်တာသူအော်ဟစ်နေရင်တော့ငါကရှောင်းထွက်သွားတတ်တာပါကွာအဲ့ဒါတော့ဟုတ်တယ်ထုံးစံကထင်ကျော်နဲ့ငယ်ပေါင်းအလုံးကိုအေးပါတယ်မိမကိုလည်းကြောက်ရသူဖြစ်တယ်မိအီချူကရောက်ကမအင်ကိုသာလိုက်နေတာရောက်ကမများကလည်းသူမကိုမျက်နှာသာပေးလို့နည်းနည်းပိုကြခြင်းပါလေထုံးစံဆိုတာကသူရီသောသားအဲ့ဒီတော့လေရခမများကအေးချိုကိုသမီးရင်ပမာချစ်ကြတယ်မသိလို့ကတော့တာရင်ထုံးစံကတမတ်အေးချိုမှဖြစ်သူအေးချိုကတော့သမီးရင်လိုဖြစ်နေကြပါလေအေးချိုကလဲလဲဝဲဝဲလေးရှိတယ်ဒီနေ့ကစဘာစီကောင်းတယ်သူတို့လေယာများကထွက်တဲ့စဘာများစွာကိုချိန်ခွဲပြီးတော့မြို့ကိုတက်ပြီးရောင်းစေပါတယ်အဲ့ဒီလိုရောင်းချရမှအေးချိုကထုံးစံကိုတယောက်တည်းမလို့သူမကိုယ်တိုင်ဥစည်းပြီးတော့ကိုယ်တိုင်ပဲပွေုံနေမှာဈေးကောင်းရရင်စုံစမ်းဆက်ဟပ်ပြီးတော့ရောင်းချသူဖြစ်ပါလေ။အဲဒါကြောင့်အီချိုကိုရောက်မှတွေကအားကိုးကြတယ်။အီချိုရဲ့အမြင့်ကျမှုအကင်းပေါင်းမှုကိုအသိမှတ်ပြုကြပါလေ။ကိုထွန်းဆိုင်ရဲ့မိဘတွေကညီလေးနှစ်ယောက်ကိုဒီနေ့မှာရှင်းပြပေးရန်အားခဲထားပေမဲ့ယောဂကဆိုးကြီးကြောင့်အလိုကြီးမလုပ်နိုင်တော့ပါ။အဲဒါကြောင့်ကိုထွန်းဆိုင်ရဲ့မိဘနှစ်ပါးကစုဆောင်းထားတဲ့ရွှေတွေများကိုချွေမဖြစ်သူမအီချိုကိုတင်စီထားပေးရန်အနံထားကြပါလေ။ရွှေတွေကယခုကာလပေါက်သင်းနေဆိုအနည်းဆုံးသိနေရဝိညာဉ်ခံတန်ကြီးရှိပါတယ်။ထုံးစံကထင်းကျော်ကိုခတ်တူးတူးလေတံနဲ့ဖွင့်ဟတိုင်ပင်လာခဲ့တယ်။အခုပြဿနာကငါတို့ခေါင်းပေါ်ဆိုင်တက်နေသလိုဖြစ်နေတယ်ရောက်ပါရ။ငါမျိုးပါလေအထားတဲ့ရွှေတွေပစ္စည်းတွေကိုမင်းနှမကဘယ်မှာအထားမှလည်းမသိဘူး။လုံးဝကိုရှာမတွေ့ဘူးဖြစ်နေတယ်ကွာ။တန်ကြီးကလည်းသိနေရဖို့လို့ရှိမယ်ကွာ။မိဘတွေကယုံကြည်လို့အထားတာကိုပျောက်တယ်လို့အလွယ်ပြောလို့မရဘူးလေ။နောက်သူတို့ကငါတို့လင်မြကိုဘယ်လာယုံကြည်တော့မှလဲမဟုတ်ဘူးလားဟမ်စိတ်ညစ်ပါလေကွာမင်းတို့တေချာရောရှာပြီးကြပြီလားမင်းမင်းမကအထားမရဆိုတာကရောတေချာရလားတခိုးတွေပါလိမ့်မယ်ခိုးခံရတာများလားကွာဒါဆိုရင်တော့အချင်းမင်းရဲကိုတိုင်းသိနေတော့ရောက်ပါထုံးစံတရားကောင်းကုတ်တယ်တပြင်းပြင်းနဲ့စိတ်ရှုပ်ထွေးစွာကုတ်တို့ဝါတော့မှတခိုးခိုးရင်အကုန်ပါရောက်မှာပေါ့ကွာအခုကအမေအထားတဲ့ရွှေတို့ပဲတည်တံပြောင်းနေတာထင်ကြရမင်းနှမရဲ့လက်ဝတ်တစားတွေကတခုမှမပြောက်ဘူးအကုန်ရှိတယ်ထင်ကြလဲဖြစ်ဖြစ်ကဆန်းနေတဲ့ဖြင့်အံ့ဩနေမိပါလေတခိုးကပစ္စည်းအလုံးကိုကုန်းမသွားပဲနဲ့ခြံထားရတဲ့ဆိုတာကတော့မဖြစ်နိုင်ပါဒါပေမဲ့လေတေချာအောင်ဆိုပြီးတော့ထပ်မေးကြည့်ပြန်ပါလေအခုလက်တော်အိမ်မှာဝင်ထွက်ဘယ်သူတွေရှိလဲအထူးသဖြင့်မင်းမိမနဲ့ရင်းနေတဲ့သူတွေပေါ့တလောကတော့အီချိုရဲ့တငယ်ချင်းမမျက်ကြီးအိမ်ကိုမကြခဏပေါက်လာတတ်တယ်။ငွေလာချိတာလို့တော့ပြောတာပဲ။ငွေကြေးကိစ္စကိုငါချင်မှမပြောချင်လို့နဲ့တူတယ်ကွာ။ငါမိမအီချိုကမင်းကြီးကိုအခန်းထဲကိုခေါ်သွားပြီးပြောကြတယ်။သူတို့မိမချင်းလွတ်လွတ်လပ်လပ်ပြောပါစေဆိုပြီးငါလည်းရှောင်နေလိုက်တယ်လေ။မင်းကြီးမှတော့အဲ့ဒီလိုကိစ္စမျိုးအရင်ကမချဘူးပါဘူး။ပစ္စည်းပြောက်တာသူလည်းမဖြစ်နိုင်ပါဘူးကွာ။ဟိုလူရိုးစိုးဒီလူရိုးစိုးနဲ့ပစ္စည်းပြောက်ငဲရောက်ရင်စိုက်တာပဲ။သူတို့ညောစကားပြောနေစင်ပါပဲ။အီချိုနဲ့အမေကအပြင်းမဲ့သူထွက်လာကြပါတယ်။နှမအီချိုခမရမှာတော့နှာတန်းရက်စုံနေအောင်ငိုရှိုက်ထားတယ်။စိတ်ရှုပ်ထွေးနေဟန်လည်းတူပါလေ။သပင်တို့ကပဲမဖိမတင်အားရှာပြီ။ပွာရောင်ရောင်သပင်ကိုကပုတ်ကယိုထုံထားတယ်။အကိုကျမတော့ဘာလို့ရမှန်းကိုမသိတော့ဘူး။တေသာတေလိုက်ချင်တော့တယ်။အဖေတို့အမေတို့ကလည်းကျမကိုယုံကြည်ကြမှာမဟုတ်ဘူး။ကလေးတို့အထားတာဆိုတော့
不输的故意怎么把手都要了阿里卡听着阿里亲亲杀杀呢大家来谁不管到个要么地方的一处呀您必须表达过被情感杀被地上来嫁给了你来干嘛地上过下来来这么多的看到那里别妈妈下面对不你阿里必须对过他先提到要过哟表面表面地了阿姆里这你是要过耶这么个爱的路抓着的怎么好的阿姆里地走嘛以这个阿里必须没有不是过妈妈表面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 阿妈看完了听着话嘞你把家人的那几个姑娘当看几眼送别来比着。一般俺的妈耶你们抓着的俺来自己吧嘞俺俺对象没几家吧哥哥这里对不没的话嘞我是因为别人要嘛不阿库一般可以你要来查给家人嘛啦变了变了变了我那家人俺的弄英文拉给没阿里家人哦阿皮的苦肉对呀嘛呗。那么一九年要把冲上俺嘞对家带来的表面的听着过没有没有几年家吧嘞阿拉哥弟弟阿妹个苏格奈斯跟那关表查来的嘿都个阿皮的苦背面路表演你能用来家你能够听着个阿库谁家帮你的嘿阿妹路也开人家谁地方来到一家过的在表路上路边比比嘞你能比谁表嘞都下回背面所以对家我表演来没用起来家了他还能表演呢阿里们爱总共看着我嘞都妈一直给我表演高年表来吧嘞阿妈你家穿表来谁不明呢别谁敢在公共口无所谓呢对家表演也嘛吧那种公共表演表扩大一点够听着我表演有背来没谁家来家的表演吧一直说里面嘞听着我出生的会几家比偏多家吧嘞阿里娘妈都听着掉通常在内有几个阿妹那咱生命表演不足吧阿姑你倒看起吧嘞你要的咋呢那得来那哪个的你要来的搞那一边那些土老马路天桥这样都给我姑你背你的那几年是他表演一下吧嘞天桥啊都能把学的别是一面表演给啥个表演给你倒看呢他啊把开开了买了毛呀看那上我去多没几杯没爱的路表比爱的我去啊表演多嘞多多我叫来吧明天白面家马路我去啊表演要去那边平时啊，应该嘛会心里提点过，但过苦了也冇好，啊他妈了也冇好，阿弟应该可怜的有所比了，别他家啦，阿拉将他的尼亚妈妈收呗，但他尼亚妈要你啦过，虽然平时的苦心没尼亚阿罗，阿妹哩，王大来的阿哥爷，表你的虽然平时都过偏对比一多，怕的苦嘛也冇用，冇表父哥爷，接住点来大多，平时这个也冇偏对的冇一撮的啊。阿龙没有玩到那些玩的，都嘛要在沟通上去面嘛的，阿姑嘛特别告诉我唱的那的，阿妹喏，学的别提着个，每昼夜当个讲，现在在月西的工作个，每个没时间嘛，阿看那个呢有所比了，阿看到微博奥天口出差个人偏巴的，阿那讲每昼个，这大日的不露下下，下么对钱偏里没，听着表人的阿妈在家下铺对起下叫，突然弄里面来，阿龙没有安安定的家玩的。阿哥 ,TBC 里阿里微博奥马系列做的不露地上的出生来的要怕出生啊嘞没阿家明要你了要怕不露镜子里面见见了裤子穿你要了来过没了嘛个没了咯天桥来都没有嘛要来的我个来嘛不像那苏丹国里面过裤子就给他一个阿萨搞把嘛露露露露露在你个中对个呀不阿里露露露几个都露里面过那有出去安南他个不阿里那有出去过不少八大路，铁路上面过没面嘛个，阿皮的姑爷来将我先别话嘞。哈，他昨天没我姑娘背你啦，那几包喏，刚来的瓜，马路嘞阿里那几个不少八大边的，困就背把瓜。嗯，不少人家都也话嘞，他们买那几个阿爷没几个没，都没家人了，阿来困就那么撇不怕。一把瓜，阿拉做嘞没背包喏。我都没有不如接触这样的人不提到过。我都是因为被你那里阿龙要把表给到没有故意被他们好了。没有我都接触什么话要把呀。里面你要嘞天桥过接触顶上的片他越变给到家吧嘞。天桥阿罗没给到人打下嘞。别看你们要把冲上啊。没有这一代系列的那个赛博家们都说
အဲ့ဒီလည်းမဆိုင်ဖဲနဲ့ငါမှရှိတဲ့လဲတွေကိုလာပြီးလှုပ်ပါလားကွာမင်းလူလားငါထုတ်ပေးမယ်လေရပါမင်းငါကိုဘာမှပြန်ပေးစရာမလိုဘူးထင်ကျော်ကလည်းခက်ပြုံးပြုံးနေငါအငယ်ကောင်ကိုဂရီပေးပြီးတင်ငယ်ချင်းသူနဲ့တူလှုပ်လှုပ်ပါမယ်အဲ့ဒီလဲတွေကိုငါကပဲဦးစီးပါမယ်လို့ဂရီပေးထားပြီကွာတဲရတဲ့ရှိရဆိုတာတော့ကတော့မပူနဲ့ငါအားလုံးကိုရှင်းရှင်းလင်းလင်းဖြစ်အောင်လုပ်ထားပြပါပြီပြီးတော့အဲ့ဒီလဲတွေကအဖေတက်ထက်ကအရင်ဖြစ်လုပ်ခဲ့တဲ့လဲတွေကွာဒီတိုင်းပြထားရင်နှမျောစရာကွာအေးပေါ့လေတာမရလဲလှုပ်ပေါ့ဒါပေမဲ့ဂီယူဆိုင်ကွာတကယ်ချင်းငါမင်းတို့ညီကိုနေရာတော့စိတ်ပူလို့ပြောတာပါအေးပါကွာတဲရတဲ့အတွက်ဆိုရင်တော့စိတ်မပူနဲ့ထုံးစံရေးငါသူတို့နဲ့မဟာမိတ်ဖွဲ့ထားပြီကွာထင်ကြကတဟဟနဲ့ရှိစရာမောစရာဖြစ်သဘောထားကပြောသွားတာကိုငေမောချင်ရင်ခဲ့သူကတော့ထုံးစံနဲ့အေးချိုလို့လင်မယားပဲဖြစ်ပါတယ်ထင်ကြတော့လင်မယားရွာကိုပြန်ရောက်ပြီးတပတ်လောက်ကြာပါပဲကောင်းတဲ့နေမွေးပြန်လာတယ်အေးချိုတို့လင်မယားပြည့်စည်ဖြောက်ရှာဖွေပေးနိုင်တဲ့တဲ့ရင်ကတရွာလုံးကိုပြန်နှံသွားပါတယ်အဲ့ဒါပြင်ပိုပြီးထူကြဆမ်းရတဲ့တဲ့ရင်တခုလည်းတရွာလုံးတို့ပြန်နှံသွားသေးတယ်အဲ့ဒီတဲ့ရင်ကတော့တရွာလုံးကတရေတွေတိုက်ဖွဲ့ပြီးနေကြတယ်ဆိုတော့စီရီဟောင်းတောင်ဘက်ကတရေချောက်တဲ့လက်ဘက်မှာထင်ကျော်နဲ့ခင်ကျော်တို့ညီကုန်းတို့ထွင်းထင်နေစမှာပြူခေကရွှေလက်ကောက်ကြီးနှစ်ကွင်းနဲ့ရွှေချစ်ချင်းကြီးနှစ်ကွင်းကိုမြေသားတွေကနေတူဖို့ရရှိသွားတဲ့အကြောင်းပဲဖြစ်တယ်။အဲ့ဒီရွှေတွေကရှေးဟောင်းပြူလက်ရအစင်မှန်ဖြစ်ကြောင်းတဆိုင်ရကနေစစ်စစ်ပေးတာကြောင့်ကာလာတန်ကြီးပြင်သူချင်းကွန်ရပါရရှိကြအောင်မှဖြစ်ပါတယ်။ထင်ကျော်ကထူဆန်းတဲ့နေရုပ်ထူကြီးရဲ့လမ်းညွှန်အိမ်မှပေးမှုကြောင့်ရွာတွေကပစ္စည်းပြောင်းနွားပြောက်တို့ကိုလည်းဟောပြောပေးနိုင်ပြီဖြစ်ပါတယ်။တချို့ရွာလူကြီးများကတော့ထင်ကျော်ကိုရုပ်စုံမအောင်လားလို့မေးကြတယ်။ထင်ကျော်ကတော့ဘာကူမှပြန်မပြေတုံနီပါဝေခက်ပြုံးပြုံးသာလုပ်နေတတ်ပါတယ်။သူကနှစ်ကြီးနဲ့ဘလို့ပေးယူလို့ထားရမသိ။သူဖြည့်ရှင်းပေးသမျှကိစ္စရတိုင်းပေါ်အခါချင်းငွေလုံးဝမယူရှာပါ။ညီကိုနေရစိုက်ပြိုးတယ်ဇီရီဟောင်းလေကတင်းနေတွေကလည်းတခြားလေတွေနဲ့မတူဘဲနဲ့ထူးထူးခဲခဲအောင်မြင်နေကြအောင်ရွာသူရွာသားတွေအမြင်မှာတော့အံ့ဩဝေရဖြစ်လို့နေပါတော့တယ်။ထင်ကျော်နဲ့မခင်စီတို့ကတော့အရင်ကအတိုင်းပဲအလူတန်းကိုရှိကလို့အပြတ်မကွက်လူကြတန်းညာတော့မင်းအခုကမှတော့ထင်ကျော်တို့နဲ့တူညီတော်မောင်ခင်ကျော်နဲ့အမေကပါပေါဝင်ကုသိုလ်ယူလူတန်းနေကြသည်မှာမင်းရသူအပေါင်းတော်ကျင်းနူးတာတို့ခေါ်စရာပင်ဖြစ်နေပါတော့တယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာပီပီမန္တလေးရဲ့စိတ်ဝင်စားဖွယ်ဖြစ်ရမှန်ဇလန်းကောင်းလေးတဲ့ဘုတ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတန်းကိုသူပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာ။စာရေးဆရာပီပီမန္တလေးကိုလည်းကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ။